corn. Này là gì vậy? Lý này là xem tầm mình nhập. Lý này là khi mà đi một ngày dưới xe được mà chúng chúng ta đã trải nghiệm rồi mà. Trên thế này, à bộ mà mau rồi. ပါပါနဲ့ပါပါနဲ့ချိန်ပြတာတော့ညာနေတဲ့ပုံလေးကိုကြည့်တယ်။အဲ့ဒါကိုကျွန်တော်ညွှန်ရေးအုပ်ပြမှာလေဗျာအဲ့တော့အဲ့ဒီပါရှိနေတဲ့လူလေးတွေတောင်းလို့လည်းနေပြောပြတော့ပါဘူးဘယ်တယောက်ရှိလဲ။ဘယ်တယောက်ရှိလဲ။တယောက်ချင်းညီမမလားဗျာအခုလုံးရှိပြောလဲရမလားဗျာ။တယောက်ချင်း။အာဒီပါဘယ်တယောက်ရှိလား။ဘုရား။ ဟုတ်ပြီအဲ့ရလွတ်သွားတဲ့တကြိမ်လောက်ဆိုတဲ့လူတွေထဲမှာသူတို့ရဲ့ရမော့တော့အရိယတမကဝင်ဘယ်နှယောက်ပါလဲအဲ့ဒီအရိယတမကဝင်၃ယောက်ပဲပါဗျာအဲ့ဒါအရိယဗန္တာလူရတဲ့၃ယောက်လားတမဗျာ ไอ้โกซาเตี่ยวไปเลยเผียอ๋อโอเคดินี่อินทาลิเคมาปุจุยะดินี่อ๋อโอเคอ๋อเชอ๋อเชสระยะดีอริยปัตตาหลุดาแล้วพาตุปาแล้วบ่เลยปาเลยเผียอุคงเคยตาโอเคโอเคครับเอ้านอกจากเนี่ยหลุอริยปัตตาเนี่ยหลุได้ตัวก็บ่ตัวเลยครับปาอุคงเผียก็อุคงโอเคโอเคก็อุคงโอเคเอาไปนอกเดียวก็ก็ นอกเดียวก็หมอเตียนเลยเปียหมอเตียนเลยอ๋อเตียนเลยสาอุเตียนเวตาอุจ่อเมียเยนี่อุจ่อเมียเยนี่สาบ่าล่ะอุจ่อเมียอุจ่อเมียเปียสาดาเปียที่ว่าเราที่ว่าไม่อยากเลยหรอกบ่ป่าวเปียเอ้ๆถูกดีตาไอ้ตัวเปียวมั้ยซื่อเยไอ้ตัวโหเวอดิกะท้าพี่รอดอเปียออกมาบ่เปียเนาะตะมาเปีย จันเนตุริยะတော့ไอ้ตุริเนี่ยเสร็จสรรค์နေတဲ့ตุริပေါ့เนาะဟုတ်ပါတယ်ဗျာအဲအခုပြောမယ့်ဟာတရားတက်တက်ကလေးဟောတာလို့ဆိုတာတဲ့တရားလုပ်ငန်းပွားတဲ့အခါမှာဘယ်လိုသွားမယ်လို့ဆိုတဲ့ဟာကိုဒီအကြောင်းပြုပြီးပြောတာဗျာเนาะတမပါဗျာတရားတက်တက်ကလေးပြောတာမဟုတ်ဘူးပေါ့เนาะတမပါဗျာဟုတ်ပါတရားတက်တက်ကလေးပြောတာတော့ကိုတိဖို့ရအတွက်ပြောလိုက်တာလေ ဟုတ်ပါရဲ့ဗျာ။ဥပမာတို့ကိုဥက္ကမောင်ညွန့်ဆိုရဥက္ကမောင်ညွန့်တရားပြောရဥက္ကမောင်ညွန့်သိဖို့ပဲပြောလိုက်တာလေ။ဟုတ်ပါရဲ့ဗျာ။အခုအဲ့လိုပဲဒါဥတင်ငွေရဲ့ပါတို့လို့တကူတော့ဒီအရိယပါဒလူထားကြတဲ့သူတွေဆိုတော့အဲ့ဒီသူတွေကိုကျွန်တော်ပြောတယ်ဆိုတာလဲအဲ့ဒီသူတွေတယောက်တည်းသိဖို့ပြောတာမဟုတ်တော့ဘူးလေ။ဟုတ်ပါရဲ့ဗျာ။ ไอ้ดูเรียะตะชาตะชาไอ้ดูเรียะเนี่ยเสร็จๆเนี่ยตะชาดูเรียะที่ผู้ใหญ่ด้วยเปล่าได้สรว่าเปล่าได้เลยรู้สึกเนาะดีเตียหาโตเตียวแท้จริงติเนี่ยรู้บ่ผิดผู้หาโหลบ่เนาะตะมาครับแกอุเอ่อโอเคบ่จะสรแล้วเตียวแท้ติเนี่ยล่ะจ๋าล่ะอยู่ล่ะเอาไปเลยครับไอ้อูเตียงวยเนี่ยป้ารู้สรแล้วจุลุกูบ่ตะคาลอกตุยผู้ตะแลตองติว่าอูเนาะ ต้องการเอาไปเป็นต้องการเอาไปดูเลยโหดแล้วสรเตียวแท้นี่เนี่ยก็เตียวแท้นี่เนี่ยก็เตียก็ติดนี่ล่ะเว้ยรู้เยอะจ้ะสรเนาะครับครับอาจารย์ๆดูเลยเว้ยที่เตียธรรมนาพุทธาราဖြစ်တဲ့အတွက်นาพุทธาเลยเอาติดนี่ได้ตัวนี้ชื่อจ้ะล่ะบ่เนาะครับครับชื่อไปมั้ยไอ้เตียนี่โอ้ป้าก็ไม่เลิกได้หูอย่าเปียป้าก็บ่เนาะ ครับพี่อ่ะมาวันนี้ก็มีการที่ว่าตะติยะเนี่ยเออဟုတ်တယ်ဟုတ်တယ်ไอ้หลุမျိုးหลุဖြစ်တာဟာဘာကြောင့်လဲလို့ဆိုရင်တော့ကျွတ်တော့တယောက်แท้ဖြစ်နေတော့အစုမရှိလို့ပေါ့เนาะတမပါဗျာတကယ်တော့တိကြတဲ့သူတွေစုပြီးနေတယ်လို့ဆိုရင်တော့စုနေတာဖြစ်တဲ့အတွက်ကတော့ဒါတော့เนเน่ဘေးကိုပြန်ပွားပြန်ပွားသွားရပါလို့ဒီလိုပြောချင်တယ်ဗျာเนาะ ဟုတ်ပြီနော်တမပါဗျာအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်ကျွတ်တို့စုစုကျင်နေဗျာနော်တမပါဗျာ
အဲစုတာကဘယ်လိုစုမှလဲလို့ဆိုလို့ရှိရင်ဗုဒ္ဓပရိသတ်လို့ဟုတ်နော်မှန်ပါဗျာအဲ့ဒီအလေးရဲ့နာမည်ပါဗုဒ္ဓပရိသတ်နော်မှန်ပါဗျာဗုဒ္ဓဆိုတာကတခုပရိသတ်ဆိုတာတခုပေါ့နော်ဗုဒ္ဓဆိုတာဘာတုံးလို့ဆိုလို့ရှိရဗုဒ္ဓဆိုတာလည်းတော်ဖရားလိုပဲသိနေတာကြတယ်ဗျာနော်ဟုတ်ပါရဲ့ဗျာဗျာတကယ်တော့ဗုဒ္ဓကိုဖရားလိုသိတဲ့အခါမှာဘယ်လိုသိတော့ဆိုရင်တော့ရှင်တုတော်လိုလည်းသိရင်သိတယ်စေတီတော်လိုလည်းသိရင်သိတယ်ဟုတ်တော့လားနော်ရုပ်ပွားတော်အဲရုပ်ပွားတော်လို့ရှင်တုတော်လို့စေတီတော်လို့ဆိုတာတည်းမကပဲဟိုဖရားလက်ထက်ကဖရားကိုသိလိုက်တဲ့အခါကျတော့လည်းပဲဖရားတကယ်ကိုတကယ်ကိုကိုမြင့်မြတ်တဲ့လူကြီးတယောက်ထွတ်ထွတ်ပေါက်ပေါက်လူကြီးတယောက်ဆိုတဲ့ဗုဒ္ဓတာမျိုးလိုလိုသိတာကတော့အထွတ်အထိပ်ပဲဗျာနော်အမအဲအဲ့လိုဆိုတော့လေအဲ့လိုလည်းဖြစ်နေတာလည်းမဟုတ်ဘဲနဲ့အဲ့ဒါသိတာဗျာနော်ဟုတ်ပါဗျာနောက်တစ်ခါဒီဖရားကဒီဘက်ဘဝကြမှာဖရားဖြစ်တာမဟုတ်ဘူးဒီဘက်ဘဝမတိုင်းခင်ဟိုဘက်ဘဝတွေဟိုဘက်ဘဝတွေတော့လည်းပဲတခါတေးပြီးကလာနောက်ဆုံးဘွားပါသူ့မိဘနဲ့ကိုဝင်လာတာလို့ဆိုတာမျိုးအထီတောင်းပါဘုရားကိုသိနေကြတာမဟုတ်လားဗျာဟုတ်ဘုရားကြောင့်ကြောက်လို့မလိုက်ပါလဲတမလဲဘုရားသူတို့ကတော့အဲ့ဒီဘုရားကဟိုဘက်ဘွားကနေပြီးတော့အဲဒီဘက်ဘွားဘုရားရဲ့အမေဖြစ်တဲ့ရတော်တရားဆိုတဲ့သူရဲ့ပိုက်ထဲကိုဝေစားလာတာလို့အထီးသိနေကြတာမဟုတ်လားမှန်တော့ပါလေဘုရားပါဘုရားအဲ့ဒါနောက်ကြတော့အဲ့ဒီလောက်တည်းမကပဲနဲ့ညွတ်တို့ဘုရားဟိုးပဲဟိုးပဲဘွားတွေကနေပြီးတကလားရှင်မင်းကြီးဖြစ်လိုက်ဟုတ်လားဒီဒီတပါတော့ကတော့ဟုတ်တယ်နော်ဟုတ်ရှင်မင်းကြီးဖြစ်လိုက်ဝေသန္တရာမင်းကြီးဖြစ်လိုက်ဝေသန္တရာမင်းကြီးဖြစ်လိုက်စနကာရောဖြစ်လိုက်စနကာမင်းကြီးဖြစ်လိုက်ဟုတ်တော့ဖြစ်လိုက်အဲအဲ့လိုမျိုးတွေလည်းပဲကျွတ်တို့ဖျားကိုသိလာကြတာမဟုတ်လားဟုတ်ပါဗျာအဲ့ဒါကလေးတွေလည်းမကပဲနဲ့အိုးရှေ့ကနေပြီးတော့ဘွားတွေဘွားတွေတကဘာလည်းမကနဲ့ကဘာလည်းမကကဘာတသိန်းလည်းမကကဘာတသန်းလည်းမကပေါ့ဗျာတော့ကဘာပေါင်း၄အသိချီကျော်ကျော်အထိပေါ့နော်ဟုတ်ပါဗျာအဲ့ဒီကလေးကသွားနေပြီးတော့ဖျားဖြစ်ဖို့ရန်လှုပ်လာခဲ့တာလို့ဆိုတာမျိုးလို့ကျွတ်တို့ဘုရားပေါ်မှာတည်နေကြတယ်မဟုတ်လားဗျာဟုတ်ပါတယ်ဗျာဟုတ်ပါတယ်ဗျာဒီတော့အများသိတဲ့အချိန်ပဲသင်ကြားခံရတာပါပဲဗျာမိတော်ကျွတ်တို့အခုနာကြားနေကြတဲ့လူတွေအားလုံးထဲမှာအဲ့လိုတည်သူကြည့်တယ်လို့ပြောအောင်ဗျာတော့ဟုတ်ပါတယ်ဗျာအဲ့တော့အဲ့လိုတည်တာဆိုတာဗုဒ္ဓလို့သူတို့ထင်နေကြတယ်တကယ်ဆိုတော့ဗုဒ္ဓဆိုတာကဒီဘက်မှာသူတိဋ္ဌာထဖြစ်တဲ့အမွေးဖွားခံရပြီးနောက်သူကနေပြီးတရားရှာတဲ့အခါမှာအရိယသစ္စာတရားဆိုတာသိသွားတဲ့ဟာကိုသူ့ကိုဗုဒ္ဓလို့ခေါ်တာဗျာနော်တမန်ပါဗျာအရိယသစ္စာတရားဆိုတာဘာလို့လို့ဆိုတာဒီနေရာလေးနည်းနည်းလေးပြောပါနော်တမန်ပါဗျာအရိယသစ္စာတရားဆိုတာဟာလူတွေတိုးနဲ့တိုးဆက်ဆံကြတယ်ဗျာနော်ဟုတ်ပါဦးဥက္ကပောင်ညွန့်တို့ဆိုရင်ဥက္ကပောင်ညွန့်ရဲ့အဲဇနီးတဲ့ဥက္ကပောင်ညွန့်နဲ့ဒါပြောလို့ချင်တော့လင်မယားဖြစ်နေဆက်ဆံတာပေါ့နော်ဟုတ်ပါဗျာဥက္ကပောင်ညွန့်ရဲ့သမီးသားတွေနဲ့ဥက္ကပောင်ညွန့်နဲ့ဆိုလည်းပဲဒါမိဘနဲ့ဗာတမီဖြစ်နေဆက်ဆံကြတာပေါ့နော်ဟုတ်ပါဗျာဥက္ကပောင်ညွန့်ရဲ့တောက်ဖက်အိမ်မြောက်ဖက်အိမ်ရှိပါရဲ့နောက်ဖက်အိမ်ကမိတ်ဆွေတွေနဲ့ဥက္ကပောင်ညွန့်နဲ့ဆိုလည်းမိတ်ဆွေဖြစ်နေဆက်ဆံကြတာပေါ့နော်ဟုတ်ပါဗျာအဲ့လိုလူတွေတုံးတဲ့တို့ဆက်ဆံတဲ့ခါမှာသူ့မခံနိုင်တဲ့ဟာတစ်ခုကိုကလောဘကြီးပြီးတော့ပဲဖြစ်ဖြစ်ဒေါသကံပြီးတော့ပဲဖြစ်ဖြစ်ဆက်ဆံလိုက်လို့ရှိရဲ့အဲ့ဒီလူနဲ့ကိုယ်နဲ့မတည့်တော့ဘူးဟုတ်လားဘုရားဘုရားတော့ဘာပြောတော့ဘာလို့နေတယ်မသိဘူးနော်ဘာမကောင်းတာလားကြားတော့ကြားနေရရလားကြားကြားပါတယ်ဗျာဒီလိုပဲကလည်းအရှင်ကြီးလေးဘလူးကူးနဲ့ share ဝါနေတော့ကြားနေပါဗျာအဲ့လိုနေရတာဒုက္ခပါလားလုံးမနေတဲ့ဗျာတော့ပြီးလိုက်တော့နော်
ရှိတဲ့တိုင်းသာရက်နေလိုက်တော့တော့ကြားရပေါ့ကြားတယ်တဘာမှမပြောဘူးနေသားကြီးဟုတ်ပြီအဲ့လိုဆိုလို့ရှိရင်ကြိုပြောတဲ့စကားကိုနားထောင်ပေးနော်ဟုတ်ပါဗျာအဓိကမယ်အဓိကခင်ဗျာလူလဲမြင်ရတာမဟုတ်တာဆိုတော့အတန်တော့ကြားရမှာကြိုက်ပါဗျာနော်ဟုတ်ကဲ့ညောင်းကျုပ်ကတည်းကပြောရဆိုခင်ဗျားလည်းအဲ့ဒီကနေတော့ပြန်ပြောဦးမှကိုင်းပါအဲ့ဒီပြိဿရဲ့ကိုစားပေါ့နော်ဟုတ်ပါဗျာအေးအဲ့လိုဆိုတဲ့ခါကျတော့အဲဘုဒ္ဓဆိုတာကဖျားကိုပြောတာမဟုတ်ဘူးဗျာနော်တမအရိယသစ္စာတရား၄ပါးကိုသိတဲ့လူဖြစ်လို့ဘုံလို့အရိယသစ္စာတရားကဘုဒ္ဓပေါ့နော်တမဗျာအဲအဲ့လိုမျိုးလို့ဆိုတော့အရိယသစ္စာတရားကဗုဒ္ဓဆိုတဲ့ခါကြတော့ဒီအရိယသစ္စာတရားဆိုတာဘာတွေလို့ဆိုလဲပြုတ်တော့ဗုဒ္ဓဘာသာတွေကဘယ်သူမှမသိဘူးညာတော့တမန်ဗျာအဲကြောင့်မို့လို့အရိယသစ္စာတရားဆိုတာကလူတွေဟာတရားနဲ့တရားဆက်ဆံကြတယ်ဆက်ဆံတဲ့ခါမှာတရားနဲ့တရားကလည်းပဲတကယ်တော့အဲတိပြတ်တာလည်းရှိတယ်တရားနဲ့တရားမတိပြတ်တာလည်းရှိတယ်ကိုထင်တဲ့အတိုင်းကိုပြောကိုထင်တဲ့အတိုင်းကိုလုပ်ကိုယ်ထင်တဲ့အတိုင်းကိုကနေပြီးတော့မျက်နှာအနေထားကိုလည်းပါချိုးထားလို့ဆိုတဲ့ခါကျတော့ကိုထင်တဲ့အတိုင်းသူကမထင်ဘူးလို့ဆိုရင်သူထင်တာတစ်မျိုးကိုထင်တာတစ်မျိုးဆိုတယောက်နဲ့တယောက်ကတော့ပฏิပက္ခဖြစ်တာမဟုတ်လားဗျာတော့အဲဥပမာညတော်ဘာလို့ခုတော့အဝေးရနေတာဥပမာညဟရင်းလို့ဘလူးတူးဥပမာညဘလူးတူးချိန်လို့ရှိရင်အတန်မကြားရတော့ဘူးဘလူးတူးဖြုတ်မှရမှာဥက္ကမောင်ရဲ့အတန်ဒီဘက်ကမကြားရဘူးဥက္ကမောင်ရဲ့ကြားရဘူးဘလူးတူးဖြုတ်လိုက်မှကြားရတာဥက္ကမောင်ညဘလူးတူးဖြုတ်တယ်နော်ဟယ်လိုဟယ်လိုဥက္ကမောင်ညခင်ဗျအဲ့ဒီကနေတော့အတန်တော့ပြန်ပေးပါဖြစ်ပါဗျာအတန်ပြန်မပေးကြည့်ပါလေတောင်ထဲပြောတရားလို့ဖြစ်နေမှာနော်တမအဲ့လိုဆိုရင်တော့ခင်ဗျအဲ့ဒီတိုင်းရှိတဲ့တိုင်းလေးကနားထောင်ပေးလို့ဂျန်တဲ့သူတွေလည်းပဲကြုံပြောရတဲ့စကားကြားရလောက်တယ်ပါအခုကတော့တန်နေနေလို့ဗျာပြောတော့တန်နေနေလို့မတန်နိုင်ဘူးထင်တယ်ဗျာဘာတော့ဖန်ထားတော့ recording ဖန်ထားရလားဥက္ကမောင်ညဒီကနေပို့လိုက်ပါဖန်ထားအဲ့ဖန်ထားရင်ရပါတယ်ခမောင်းနေအေးဟုတ်ပါဘူးဘုံနဲ့တန်ပေါ်နေပြန်ဖွင့်ရင်ကျဲတယ်ခမောင်းညနည်းလေတတ်နိုင်ဘူးလားကျုပ်ကတော့ပြောနေပြီနော်ပြောကြအောင်နော်ခမောင်းဗျာဟုတ်ပြီဘယ်လိုသားတော့လူတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာတယောက်နဲ့တယောက်ကိုမသိမပြတ်ဆက်ဆံတာတို့ဘာလို့ဆိုရဟာတွေတို့သိပြီးချစ်ကြခင်ကြကျင်တာကြတယ်ဆိုပြီးဆက်ဆံတာတွေလို့ဆိုရဟာတွေရှိတာပေါ့နော်အဲ့လိုအမျိုးမျိုးရှိတာတွေကလူတွေကလွန်ကြတယ်ဗျာတော့ချစ်တဲ့သူဘောမှာလဲလွန်ခြင်းလွန်တယ်မုန်းတဲ့သူဘောမှာလဲလွန်ခြင်းလွန်တယ်အဲ့လိုလွန်ပြီလို့ဆိုလို့ရှိရင်ကတော့အဲလွန်တဲ့အတွက်ကတော့ပုံမှန်တည်းကတော့သူမဆက်ဆံနိုင်တော့ဘူးဗျာတော့မှန်ပါဗျာအဲ့လိုဖြစ်တဲ့အတွက်အဲ့ဒီဆက်ဆံတဲ့သူဒုက္ခရောက်တာပဲဗျာတော့မှန်ပါဗျာအဲအဲ့လိုလွန်လိုက်တာကလွန်ပြီးတဲ့နောက်ကြတဲ့ခါကျတော့လွန်ပြီးပြီးတာပဲလို့မဟုတ်ပဲနဲ့လွန်ပြီးတဲ့နောက်ကျတော့လည်းလွန်တဲ့လူကြီးဖြစ်နေတာဗျာနော်တမန်ဗျာအဲလွန်တဲ့လူကြီးဖြစ်နေတော့လွန်တဲ့လူကြီးကနောက်ထပ်အဲ့လိုလွန်ပြားအာယုန်နဲ့တွေ့ပြန်တယ်ဆိုရင်တခါထပြီးလွန်နဲ့လွန်ဖို့ရန်စိတ်ဓာတ်တရားလည်းတားထလာပြန်တော့တာဗျာနော်ဟုတ်ပါဗျာအဲ့လိုမျိုးလို့တားထလာတဲ့ခါကျတော့လည်းလွန်များရောဗျာနော်တခါကျလွန်နာစရာကကံကိုပြောတာဗျာနော်အဲ့တော့ကံကဝိဘက်ဖြစ်ဝိဘက်ကကိလေသာဖြစ်ကိလေသာကံဖြစ်ဒီသုံးခုကတန်တရားလဲနေတာကိုပြုလို့ဗုဒ္ဓဘာသာတွေသိအောင်ဘုန်းကြီးတွေလည်းဘယ်သူမှလည်းမသိလို့မပြောကြဘူးညာတော့ဟုတ်ပါရဲ့ဗျာအဲ့လိုမပြောကြတော့ပြုလို့ဗုဒ္ဓဘာသာတွေကလည်းဘယ်သူမှဝိသံတရားလဲတာကိုမသိဘူးဗျာဝိသံတရားလဲတာမသိပဲနဲ့ဟိန္ဒူတရားလဲတာကိုသိနေတယ်ဟိုဘက်ဘုရားတို့ကလာလို့ဒီဘက်ဘုရားရောက်တာဒီဘက်ဘုရားတို့ကသွားလို့ရှင်တော့တို့ကနောက်ဘုရားရောက်မှာအဲ့လိုပဲသိနေကြတာမဟုတ်လားဗျာဟုတ်ကလားဟုတ်ပါဗျာအဲ့ဒါကဗုဒ္ဓရဲ့အသိမဟုတ်ဘူးဗျာတော့
ဟုတ်တယ်နော်ဗုဒ္ဓရဲ့အတိမဟုတ်ဘူးအဲ့ဒီအတိရနော်ဟုတ်ပါတယ်ဗျာဟိန္ဒူကမနာရတဲ့အတိပါဗျာအဲအဲ့ဒီဗုဒ္ဓရဲ့အတိရတော့သူဟာတဏှေကိုဒါရယ်ပေါက်ကြတယ်ဟုတ်လားဟုတ်ကျူးလွန်ကြတယ်ဟုတ်နော်တဏှေကျူးလွန်ပြီးရဲ့တဏှေကျူးလွန်သူဝိပက်ဖြစ်နေတယ်စိတ်ပြတ်နေတယ်ပေါ့ဗျာတမန်ဗျာအဲ့စိတ်ပြတ်နေတဲ့သူကြီးဟာနောက်ထပ်အာရုံတစ်ခုကိုတွေးပြီးလို့ဆိုတဲ့ခါထပ်ပြီးတော့တဏှေကိုကျူးလွန်ခြင်းပြန်တယ်လို့သူတို့ပြောရမှာပေါ့နော်တမန်ဗျာအဲ့လိုဆိုတဲ့ခါကျတော့ဟောတဏှေကိုတစ်ခါထပ်ပြီးကျူးလွန်ပြန်ရောဗျာနော်အဲ့တော့အဲ့ဒီကံရဲ့ဝိပက်ရဲ့ကိလေသာရဲ့လို့ဆိုတဲ့ဝတ်သုံးပါကံကိုယ်တော့ကမ္မဝို့ဝိပက်ကြတော့ဝိပါကဝို့ကိလေသာကြတော့ကိလေသာဝို့လို့သူတို့ပြောတာပေါ့အဲ့တော့ဝုက္ကသုံးခုရှိတာဖြစ်တဲ့အတွက်ဒီဝတ်သုံးသုံးပါးကလူအသက်ရှင်နေသမျှအထိခြားခြားလဲပြီးဖြစ်ထွန်းနေတယ်ဗျာနော်တမန်ပါဗျာအဲ့ဒါကိုဝတ်လဲတယ်လို့ပြောတာဗျာနော်အဲ့ဒီဝတ်လဲနေတဲ့သူဟာတကယ်လို့များမကောင်းတဲ့ဝတ်တွေသူလဲနေပြီလို့ဆိုလို့ရှိရင်သူဒုက္ခဖြစ်တာပဲဗျာနော်တမန်ပါဗျာအဲအဲ့ဒီဒုက္ခရဲ့အဲ့ဒီဒုက္ခကိုဘာကြောင့်ဖြစ်တာလဲမင်းဝတ်လဲလို့ဖြစ်တာနော်တမန်ပါဗျာအဲဝတ်လဲတာကဒုက္ခဖြစ်ကြောင်းတကယ်လို့ဗျာဝတ်ကိုမလဲအောင်လုံနိုင်သွားပြီဝတ်တွေပြတ်သွားအောင်မလဲတော့ပဲနဲ့ပြတ်သွားအောင်လုံနိုင်သွားပြီလို့ဆိုလို့ရှိရင်ဟုတ်တော့ဒုက္ခမဖြစ်တော့ဘူးဒုက္ခငြိမ့်ရောဗျာတော့ဟုတ်ပါဗျာအဲ့ဒီဒုက္ခငြိမ့်တာကနိဗ္ဗာန်ဟုတ်တော့လားနော်ဟုတ်ပါရဲ့ဗျာအဲ့တော့ဒုက္ခဖြစ်တာရဲ့ဒုက္ခငြိမ့်တာရဲ့လို့နှစ်မျိုးရတယ်ပဲကြောက်ကြောက်ရဆန့်ကျင်ပဲပဲမဟုတ်လားဟုတ်ပါရဲ့ဗျာသုံးတဲ့ငြိမ့်တော့ပဲအဲနောက်တစ်ခါဒုက္ခဖြစ်ကြောက်ဖြစ်တဲ့ဝတ်လေတာရဲ့ဝတ်ပြတ်တာရဲ့ဆိုတာလည်းနှစ်ခုကလည်းကြောက်ရမဟုတ်လားဓမ္မဗျာအဲ့ဝုလေတာရဲ့ဝုပြတာရဲ့ဒုက္ခဖြစ်တာရဲ့ဒုက္ခငြိမ့်တာရဲ့ဆိုတဲ့ဟာအချက်၄ချက်မဟုတ်လားဗျာနော်တမန်ပါဗျာအဲ့ဒီအချက်၄ချက်ကိုအရိယသစ္စာလို့ပြောတာဗျာနော်တမန်အခုနားနေကြတဲ့သူတွေအတော်များများဟာမသိကြဘူးဗျာနော်တမန်ပါဗျာအခုနားကြားကြတဲ့သူတွေကအဲ့ဒါတွေတော့ဖြင့်ဒါဆိုင်ဆိုင်ထင်ထင်ကလေးနဲ့ပဲပတ်ကြပါလို့သူပြောမှာပေါ့နော်ပါဗျာအဲ့ဒါကိုဘာလို့ခေါ်တာလဲလို့ဆိုတော့အဲ့ဒီ၄ချက်သိတာကိုဗုဒ္ဓလို့ခေါ်တာနော်တမန်ပါဗျာအဲ့ဒီ၄ချက်ဆိုတာကခုနဒုက္ခဖြစ်တာရယ်အဲဒုက္ခမဖြစ်ဘဲနဲ့ငြိမ့်သွားတာရယ်ဒုက္ခဖြစ်ကြောင်းဖြစ်တဲ့ဝတ်လဲနေတာရယ်အဲ့ဒီဝတ်တွေကိုပြတ်အောင်လုပ်တယ်လို့ဝတ်ပြတ်သွားတာရယ်ဩဒီချက်၄ချက်ပေါ့နော်ဝတ်လေတယ်ဝတ်ပြတယ်ဒုက္ခဖြစ်တယ်ဒုက္ခငြိမ့်တယ်အချက်၄ချက်နော်တမန်ပါဗျာအဲ့ဒီအချက်၄ချက်ကိုသိတာကိုဩဒါကိုဗုဒ္ဓလို့ပြောတာနော်တမန်ပါဗျာအဲဗုဒ္ဓလို့ဆိုတာကျွတ်တို့ရဲ့ဗုဒ္ဓဆိုတာကြီးကဘာဖြစ်လို့ဗုဒ္ဓလို့ခေါ်လဲဆိုသူ့နာမည်ကသိတတ်ထားပဲဗျာကျွတ်တို့ရဲ့ဗုဒ္ဓရဲ့နာမည်ကလေဟုတ်ပါဘူးဗျာအဲ့သိတတ်ထားကနေပြီးတော့ဒီအချက်၄ချက်လည်းသိရောဝတ်လေတာရဲ့ဝတ်ပြတ်တာရဲ့ဒုက္ခဖြစ်တာရဲ့ဒုက္ခငြိမ့်တာရဲ့ကိုသိတဲ့အခါကျတော့သူကဒုက္ခငြိမ့်တာသိပါတော့ဒုက္ခဖြစ်တာကြီးကိုမရောက်တော့ဘောနော်တမန်ပါဗျာဟောဝတ်ပြတ်တာကိုသိပါတော့ဝတ်ကမလဲတော့ဘောနော်တမန်ပါဗျာအဲဝတ်တွေပြတ်ပြီးတခါလာဒုက္ခငြိမ့်ပြီလို့ဆိုတဲ့အခါကျတော့ဟောဒါသူနိဗ္ဗာန်ရောက်တော့တာဘောနော်ဟုတ်ပါဗျာဘုမလဲတော့ဘူးနိဗ္ဗာန်ရောက်တယ်ပေါ့နော်ဒီချက်၄ချက်ကိုဝတ်လဲတာရဲ့ဝတ်ပြတာရဲ့ဒုက္ခဖြစ်တာရဲ့ဒုက္ခငြိမ့်တာရဲ့ဒီချက်၄ချက်သိတာကိုဗုဒ္ဓလို့ဆိုတဲ့ခါကျရှုတို့ဗုဒ္ဓဖရာကသူ့သက်35နှစ်ရှိတဲ့အချိန်မှာမှဒီတိလေးသိသွားတာဗျာနော်ဟုတ်ပါဗျာအဲ့ဒီချက်၄ချက်ကိုသိတဲ့ခါကျသူ့ကိုဘယ်လိုပြောရတော်လို့ဆိုတော့ဗုဒ္ဓလို့ပြောရတာပေါ့နော်ဟုတ်ပါဗျာအဲ့တော့ဗုဒ္ဓကိုမသိဘဲနဲ့မစိုးလို့ဘုံတော့ဒီနေရာလေးမှာတိတိထစ်တဲ့ကလေးဖြစ်အောင်အတွက်ဗုဒ္ဓကိုပြောလိုက်တာနော်တမန်ပါဗျာအခုလိုကျေတဝဲသင်ကြတာကိုလည်းအာရုံစားပေးတာဘောတာတော့ပါဗျာအဲ့တော့အဲ့ဒီဗုဒ္ဓကနေပြီးတော့ကျုပ်တို့ကိုပြောပြီပေါ့နော်တမန်ကျုပ်တို့ကိုပြောတော့ဘာပြောသလဲလို့ဆိုတော့အေးဒုက္ခဆိုတာကဝတ်တယ်လို့ဖြစ်တာကွာတဲ့ပြောတာပေါ့နော်တမန်ဒုက္ခငြိမ့်တဲ့နိဗ္ဗာန်ဆိုတာဖြစ်ဖို့ရအတွက်ကတော့
ဝတ်ပြတ်တဲ့မဲ့ခင်ကိုပြောတာကွာနဲ့ပြောတာမဟုတ်လားဗျာပြောတော့ဗုဒ္ဓရဲ့သူသိတာကိုကျွတ်တို့ပြလိုက်တဲ့ခါကျဟောကျွတ်တို့လည်းသိပြီလို့ဆိုတဲ့ခါကျကျွတ်တို့လည်းပဲဗုဒ္ဓပဲလို့ပြောမှာပေါ့နော်ဟုတ်ပါဗျာဥက္ကမောညိုကအဲ့ဒီလိုမျိုးလို့အဲဒုက္ခဖြစ်တာရဲ့အဲဒုက္ခဖြစ်အောင်အတွက်ဝတ်လေလို့ဝတ်လိုက်နေလို့ဟာလို့ဆိုပြီးတော့သိတာရဲ့နောက်အဲ့ဒီဝတ်ကိုဖြတ်ပြစ်တာရဲ့အဲ့ဒီဝတ်ကိုဖြတ်ပြစ်ပြီးသွားလို့ဘို့လို့ဒုက္ခငြိမ့်သွားတာရဲ့လို့ဆိုတဲ့အချက်လေးချက်ကိုသိတယ်လို့ဆိုတဲ့ခါကျတော့ဟောဥက္ကဘုံကျွန်းလေဗုဒ္ဓပဲဗျာနော်ရှင်ပါဗျာဒါဗုဒ္ဓကပြောလို့ကျွတ်သွားတော့သိတာဘောကျွတ်သွားကျွတ်တို့သိတာတော့မဟုတ်ဘူးနော်ရှင်ပါဗျာဘုရားကတော့ဘသူကမှပြောတာမဟုတ်ဘူးသူ့ပတ္တူရှာဖွေလို့သိတာဗျာနော်ဟုတ်ပါဗျာသူကတော့သိရှာဖွေနိုင်တဲ့သူဆိုတော့ဘသူမှလူသမိုင်းကြီးတစ်ခုလုံးမှမသိခဲ့ဘူးပဲနဲ့သူ့တယောက်တည်းသိတာဗျာနော်ဟုတ်ပါဗျာသူ့တယောက်တည်းသိရတာနေပြီးတော့သူ့ပါသူကဖြစ်ဗောဓိပင်အောက်မှာသိရင်းကနေပြီးတော့နောက်ကြတော့ဗောဓိပင်ရှိတဲ့နေရာနဲ့ဘိုင်တရားတော့ဝေးတဲ့နေရာကိုသွားပြီးတကလားသူတပည့်ဖြစ်ခဲ့ဘူးတဲ့ဤသောကိငါ့ဟုသွားဟောတာဗျာနော်တမန်ဗျာဘာဟောတာလဲလို့ဆိုတဲ့ခါကျတော့အေးဒါဒုက္ခဖြစ်ကြောင်းကဘယ်သူကွာဒုက္ခကဘယ်သူကွာအဲဒုက္ခငြိမ်းအောင်လုပ်တာကဘယ်လိုလုပ်ရတာကွာဟောအဲ့လိုဆိုတော့လည်းပဲဝတ်တည်ပြသွားပြီဆိုရင်ဒုက္ခငြိမ်းတာကွာနဲ့ပြောတဲ့ခါကျဤသောကိငါ့ဟုကလည်းငါရဲ့လောက်ဟောလိုက်တဲ့ခါကျဖះနေ9ရက်လောက်ဟောရတာเนาะမှန်ပါဗျာအဲ9ရက်လောက်ဟောလိုက်တော့ပြဇာယကြီး9ဟော9ပါးလုံးတိသွားရောဗျာเนาะမှန်ပါဩ9ပါးလုံးတိသွားဆိုတော့လည်းဗုဒ္ဓရဲ့အဖွဲ့ဝင်နေဖြစ်မှာဟုတ်လားဗျာမှန်ပါဗျာဗုဒ္ဓရဲ့အဖွဲ့ဝင်နေဖြစ်တာအဲသူတို့သာလားလို့ဆိုတော့အဲ့ဒီဝါခင်းမှာသူတို့ဟောပြီးနောက်တခါလဲနောက်တယောက်ရောက်လာနောက်တစုရောက်လာအဲ့လိုတည်းဟောလိုက်တာတစားဘုံလာပြည့်နေ့လေရောက်တဲ့အချိန်ကျတော့အဲ့ဒီဖျားမှာသူဟောလို့နားလေကြတဲ့ဘုံကြီးပေါက60လောက်ရှိသွားတယ်ဗျာတော့မှန်ပါဗျာ60လောက်ရှိသွားတဲ့အခါကျတော့ဖျားဘယ်လိုတစားဘုံလာပြည့်နေ့မှာဘယ်လိုပြောလိုက်သတုံးလို့ဆိုတဲ့အခါကျတော့ကဲမင်းတို့တဲ့အခုဒါတည်ကျွတ်သွားပြီတဲ့ဟာဝါကြီးကျွတ်တာခေါ်တာပေါ့ဗျာတစားဘုံလာပြည့်နေ့ကျတော့တော့တမာတည်ကျွတ်သွားပြီတဲ့တည်ကျွတ်သွားပြီဖြစ်တဲ့အတွက်ဘိတို့သာသနာပြုထွက်ကြတော့ပေါ့နော်တမာလူတွေအကျိုးများဖို့ဘုဇ္ဇနာဟိတာယဘုဇ္ဇနာဒုက္ခာယနဲ့လူတွေချမ်းသာကြဖို့လူတွေအကျိုးများကြဖို့ဟုတ်ပါတော့လောကကြီးကိုစောင့်ရှောက်ဖို့ရန်အတွက်ဟောဒီဘုန်းကြီး60ကတဲ့ဒီတစားဖို့လာပြီးတော့တရက်နေကြတဲ့အခါကျတော့တလန့်ကိုတပါးပဲကြွကြတဲ့တလန်းကိုတပားမသွားနဲ့ပေါ့ဗျာတမားဗျာတပားပဲသွားကြသွားပြီးတကလားအဲ့ဒီသွားတဲ့ပုဂ္ဂိုလ်ကနေပြီးတော့ရောက်တဲ့အရာမှာဆုံးခံစားဟုတ်မနော်အဲ့ဒီရောက်တဲ့အရာမှာတရားနာကျင်တဲ့လူရှိတယ်လို့ဆိုလို့ရှိရင်တရားဟောတယ်ဟုတ်မနော်တမားဗျာအဲ့ဒီလိုလို့ဧတာဘုန်းကြီး60ရာလည်းပဲသဘောလားပြီးတော့တရားနေကြအကြောင်းအနေထွက်သွားကြတော့ဗျာနော်တမားဗျာတခါဘုရားကိုယ်တိုင်ကတော့ပဲဟုတ်ပါပြီလေလို့ဆိုတဲ့ခါကျ तू လည်းပဲအဲ့ဒီကြောက်မှဆက်နေမနေတော့ဘူး तू လည်းခါသပိတ်ကလေးယူပြီးတော့သူ့ရဲ့အစာဆုံးဒီတရားကျင့်ခဲ့တယ်ခဲ့တယ်သူအဲပါတယ်ရာဇဂျိုပြီရာဇဂျိုပြီဘက်ကစီကို तू လည်းပြန်ထွက်လာခဲ့တော့လားဗျာနော်တမာကဲပြန်ထွက်လာခဲ့တဲ့ခါကျတော့အဲ့လိုပဲတရားဟောကြတာပေါ့နော်အဲ့တော့ဘာလို့တာလဲလို့မေးရအဖွဲဖြစ်သွားလို့အဲ့လိုလောက်တာမဟုတ်လားနော်ဟုတ်ပါဗျာအဲဗုဒ္ဓကနေပြီးတော့သူ့ရဲ့သူ့ဘောဘာတပည့်တွေဖြစ်တဲ့တပည့်ကွာ60လောက်တဝါရင်းအတွင်းထဲမှာရတော့ဟောအဲ့ဒီ60လောက်ကိုတပားစီအကုန်လုံးဒီတိုင်းပြည်ထဲကိုဖြန့်ထုတ်လိုက်တာနော်ဟုတ်ပါဗျာအဲတလန့်ကိုတပားတွေကြွပြီးတော့သာသွားဟောကြတော့ဆိုပြီးတော့ပေါ့နော်အဲ့လိုပဲအဲ့ဒီဘုန်းကြီးတွေကလည်းတလန့်တပားကြွပြီးစကားလားဒီလူကဟိုရွာသွားတဲ့လမ်းအလူအဒီရွာသွားတဲ့လမ်းအဲ့လိုတွေပေါ့နော်တမာအော်အဲ့လိုဆိုတော့ကျွတ်တို့ဖျားတရားတော်ဆိုတာကြီးပြန်လာတာဗျာနော်တမာကျွတ်တို့ဖျားကိုယ်တိုင်လည်းပဲအဲ့လိုပဲသူကလည်းဥရဝေလာဆိုတဲ့ဘက်ကိုပြန်ထွက်လာခဲ့တာဗျာနော်ဘိုင်းတရားတော်ဝေးတဲ့သူ
စပြီးတော့ဖျားဖြစ်တဲ့နေရာနေပြီးတော့ဒီကိုလာတဲ့ခါပိုင်းတရားတော်ဝေးတယ်ဆိုတဲ့နေရာတွေဖျားဖြစ်တဲ့နေရာပဲစီကိုပြန်ထွက်တာဗျာတော့တမန်ပါဗျာပြန်ထွက်တဲ့ခါကျတော့အပလီလမ်းကျတော့လည်းပဲအဲတွားတဲ့ခါလည်းဘလန်တော်တဲ့ဘာကိုညရီအများကြီးအိရာတနေတူပါတယ်ဗျာတော့တမဟိုင်းရာဆိုတော့အဲ့ရမှာ50ဆောက်တာဆိုတော့ဟုတ်တယ်တော့လည်းပဲတတော်ရှိတာပေါ့ဗျာ3ဒေါ်4ဒေါ်လောက်ရှိတာလေနော်ဟာအဲ့ဒေါ်ကြီးတတော်လည်းပါသူကနေပြီးတော့နေဘက်ပါနေပူတဲ့ချိန်ဆိုတော့ထိုင်းနေတာပေါ့နော်ဟာအဲထိုင်းပြီးတော့နေနေတဲ့ချိန်ပါအဲ့ဒီဒီရာဇီယောကအောက်တာဝတိကဗျာနော်သာဝတိပြည်ထဲမှာပဲရှိသေးတယ်နော်မှန်ပါဗျာသာဝတိပြည်ကမင်းသားတွေကတော်တဲ့ကိုပျော်ပွဲစားလာကြတာတည်းဗျာနော်မှန်ပျော်ပွဲစားလာကြတော့အဲ့ဒီကောသလဆိုတဲ့ရှင်ဘုရင်ကြီးရဲ့ညီလေးပေါ့ဗျာမှန်30ရှိတယ်တဲ့နော်ညီပေါင်းကလည်းဖတာဝဲဖြစ်နေအောင်အဲ့ဒီညီ30လောက်ထဲမှာကအငယ်ဆုံးညီကမိန်းမမရှိဘူးတဲ့နော်တမားတဲ့ဒုစင်တော့မြို့တဲ့သွားပြီးတော့မိမငားကြဟာဆိုတော့ငားရတယ်နော်အဲမိမငားပြီးတော့တခါလဲအဲအဝစားရည်ပြည့်စင်ဟုတ်ပါတော့အာလိုဝစားစရည်စရာတွေကိုတခါလဲဆင်ပေးအဲလိုတဲ့သူ့လည်းပဲမင်းသမီးတယောက်လိုပဲတခါလဲဝတ်ဆင်ပြီးတခါလာတော့လဲခေါ်လာခဲ့တာပေါ့နော်တမားတော်ရဲရောက်တဲ့အခါကျတော့တခါတည်းပြောကြပါကြပါနော်တမားတော်ဆိုတာဟာတကယ်တော့တော်အုပ်ကြီးလည်းဟုတ်ဖို့မရဘူးညာတော့လူရောမရှိဘူးရွာနဲ့မနီးဘူးပေါ့နော်တမားအဲဒါကြောင့်တော်လို့ခေါ်တာပေါ့နော်အဲ့ဒီမှာအဲ့ဒီသူတို့ငားလာခဲ့တော့သုတ်တိတ်ကောက်ပါလေးရပေါ့နော်အဲအားလုံးလည်းပန်းပြီးတော့စားတော့ပြီးတော့ပြောပါစားတော့ပြီးတော့အဲ့နေကြတဲ့ခါကျတော့သူကနေပြီးတော့ဟောသူ့ပစ္စည်းတွေယူပြီးတော့တခါထွက်ပြေးလာခဲ့တာလေဗျာတော့တမားဗျာအဲ့ဒီလူလေးစီကထွက်ပြေးလာခဲ့တဲ့ခါထွက်ပြေးသွားတော့တော့နိုးလို့ကြည့်လိုက်တော့ဟာကဘေးမလည်းမရှိတော့ပါလားဟာလို့သူသိတဲ့ခါကျသူ့အကိုတွေကိုပြောတာပေါ့နော်တမားပြောတဲ့ခါကျဟာမိမိကထွက်ပြေးသွားပြီဆိုတော့ကြာတကယ်လို့ပြစ်စီလည်းသူစီပါသွားပြီပေါ့လို့ဆိုတော့ဟုတ်တာပေါ့ပါသွားပြီပေါ့ဆိုတဲ့ခါကျတော့ကဲတယ်လို့ဆိုတော့ဒီတော့လည်းပါရှာကြရောကွာပေါ့ဒီမိမကိုဆိုပြီးတော့အဲ့ဒါအဲ့ဒီကနေပြီးတော့ထွက်လာကြတာတည်းကနော်တမားထွက်လာကြတော့အမလေးရုပ်တုဗုဒ္ဓလည်းပဲအတိပ္ပယအောင်ပါထိုင်းနေတာနော်ရုပ်တုဖျားလည်းအတိပ္ပယအောင်ပါထိုင်းနေတာနော်ဟုတ်ပါရဲ့ဗျာအဲထိုင်းနေတဲ့ဘုရားကိုတွေ့တဲ့ခါကျတော့ဘုရားကိုမေးတော့တာပေါ့အာအရှင်ဒီနာနေပြီးတော့မိဘတယောက်ဖြန်သွားတာမတွေ့ဘူးလားလို့မေးတာတဲ့နော်အာအဲကျွတ်ဘုရားဘာပြောလဲဆိုတော့အေးမိဘကိုဘာလို့ဖို့လို့မိဘရှားနေတာတဲ့ပျောက်သွားလို့တဲ့နော်ဘုကဝဒရတာတော့တတော်ရာ။ရာအောင်ကြည့်ရပြောင်းဘာပြောမှန်းအဲ့တော့ဈာန်ရတာပဲဈာန်တော်ကြီး။ဈာန်ဈာန်လည်းပြန်ပြောပါကျုပ်ကကြားမှာခင်ဗျာပြောတာကိုလေ။တမပါဗျာ။အဲခင်ဗျားပြန်မှာပြောရင်ကျုပ်ကမကြားဘူးရနော်။တမပါဗျာ။ကျုပ်ကမကြားရင်ရှေ့ဆက်စကားပြောတာဘူးရနော်။တမပါဗျာ။အဲ့တော့အဲ့ဒီဘိဘကိုရှားပြောက်သွားလို့ရှားနေတာလို့ဆိုတော့ခင်ဗျားပြန်ပြောတယ်ဆိုပဲဗျာနော်။ဘယ်လိုပြောလို့ဆိုတော့အဲမိမကိုရှာတာကောင်းသလားကိုကိုကိုရှာတာကောင်းသလားလို့မေးလာတယ်ဗျာမိသားကြီးဆိုတဲ့အခါကျတော့လေသူတို့ကလည်းပညာရှိတဲ့လူတွေဆိုတော့ဟာကိုကိုအတရားရှာဖို့ရကတော့ဘိုးကောင်းတာပေါ့ဗျာလို့ပြောတယ်ဗျာဒီလားဟာအဲ့လိုကိုကိုကိုအတရားရှာဖို့ကောင်းတယ်လို့ဆိုလို့ရှိရင်မင်းတို့အဲ့ဒါဗတ်တက်ရပနေကြတယ်ထိုင်ညလို့ခိုင်းတာလေဟောဘုရားသားပါသူတို့ထိုင်ညလာပေါ့ဗျာထိုင်တဲ့အခါကျကိုကိုကိုရှာနီးလို့ပါတော့သူကခုနအရိယသစ္စာတရား၄ပါးကိုဝတ်လည်တာရဲ့အဲတော့တခါဝတ်ပြတ်တာရဲ့ဟုတ်တော့အဲတော့တခါဝတ်လည်လို့ဒုက္ခရောက်တာရဲ့ဝတ်ပြတ်လို့ဒုက္ခကြိတ်တာရဲ့အချက်၄ချက်ကိုသိအောင်ပြောလိုက်တာဗျာကျုပ်တို့ဖျားလေအမသိအောင်ပြောလိုက်တော့အဲ့ဒီလူတွေကတော့ဖြင့်ဟောဗျာဘုန်းကြီးတန်းလောက်ကြတော့လားဗျာ30လေ
တမပါဗျာအေးအဲ့လိုမျိုးလို့ပေါ့တော့ဒါသာသာပြူတာအကြောင်းပြောရတယ်နော်တမပါဗျာဟိုအဲ့ဒီဘုန်းကြီးတွေလည်းဆက်ပြီးတော့ပဲသူတို့သာသာပြူကြတာပဲဗျာနော်တမပါဗျာအဲ့တော့ပြောမယ်ဆိုရင်ကျုပ်တို့အခုဒါဒီဖျားရဲ့ဒီသစ္စာတရားအရိယသစ္စာတရား၄ပါးဆိုတာလည်းပဲပြောသူကတော့ကျုပ်တို့ပဲရှိတာမဟုတ်လားဟုတ်ပါဗျာပြောမယ်ဆိုတော့ကျုပ်တော်မှလည်းပဲအလွန်ကြီးကိုညံထက်လွန်းလို့တော်တော်ကိုခါတဲ့ပြိပိသသရှားတိုင်းလွန်းလို့သိတာမဟုတ်ဘူးဟုတ်ဘူးနော်မှန်အယူသားဆုံးဖြစ်အောင်နေလိုက်တော့သူများတော့ကိုကွာလိုက်နေတာမဟုတ်ဘူးလေမှန်ပါဗျာအဲ့တော့သူများတော့လိုက်နေတာမဟုတ်ဘဲနဲ့ဖြစ်တဲ့နေဟာတွေကိုသူ့အကြောင်းနဲ့သူ့အကြောင်းနဲ့အတိုင်းလိုက်ပြီးတော့ကြည့်တယ်အလေးထားရှိတဲ့အခါကျတော့ဟောကျုပ်ကလည်းပဲဒါဒီဖရားရဲ့ဒီအရိယသစ္စာတရား၄ချက်ကိုဘယ်သူမှမသိသိဆိုပြီးတော့ကျုပ်ကတော့သိသားပြီမဟုတ်လားဗျာတော့ဟုတ်ပါရဲ့ဗျာဘာနေစသိတာလဲလို့မေးရင်အမှားအကြီးဆုံးကြီးစပြောက်ရာနေသိတာဗျာတော့မှားအမှားအကြီးဆုံးကြီးစပြောက်တာကလူတိုင်းစီမှာအမှားရှိနေတယ်ဗျာတော့ဟုတ်ပါဗျာအဲ့ဒီရှိနေတဲ့အမှားကဘာလဲဆိုရင်တော့ရှင်းဘဝနောက်ဘဝကိုဒါသိတယ်လို့ဆိုတဲ့အသိအရာဒါလူတိုင်းစီမှာရှိနေတဲ့ပါတဲ့အသည့်ကြီးပဲဗျာနော်ဟုတ်ပါဗျာအော်အဲ့ဒီအသည့်ကြီးဘုရားတော်ပဲဘုရားမယူဘူးလို့ဆိုတာလေးလဲပြောတာကိုတွေ့ရောဘုရားလည်းမယူတော့ဘူးဆိုပြီးတော့ဘုရားနောက်ပဲလိုက်ပြီးနေပဲဆိုပြီးတော့ဘုရားမယူတော့တာကိုဗျာနော်ဟုတ်ပါဗျာအဲ့ဒီလိုမယူတော့တဲ့အတွက်ဒါဘုရားနောက်ကိုဘုရားဆက်လိုက်မိတာဘုရားတယောက်တည်းပဲရှိဘဝနောက်ဘဝမယူတာဗျာနော်ဟုတ်ပါဗျာဟုတ်တော့ခင်ပါတော့ဘယ်ဘုန်းကြီးဖြစ်ဖြစ်ရှင်းဘွားနောက်ဘွားယူတယ်ဘယ်တရားတော်ဘာဖြစ်ဖြစ်ရှင်းဘွားနောက်ဘွားယူတယ်ဟုတ်တော့ဘုရားဘာသာကိုလေးလေးနက်နက်ကိုးကွယ်တဲ့သူမှမဟုတ်ဘဲနဲ့ဘုရားဘာသာကိုတော်ရုံလေးကိုးကွယ်တဲ့သူလည်းပဲရှင်းဘွားနောက်ဘွားတော့ယူတာပဲဗျာတော့တမပါဗျာအဲလူတိုင်းမှားနေတယ်လို့မပြောနိုင်ဘူးလားဗျာပြောနိုင်ပါလိမ့်ဗျာအဲလူတိုင်းမှားနေရာကနေပြီးတော့အဲ့ဒီလူတွေကတော့ဘုရားရဲ့ဒီဗုဒ္ဓလို့ဆိုတဲ့သစ္စာ၄ချက်ကိုမသိနိုင်တာပေါ့နော်မှန်ပါဗျာ။ဟောကျုပ်ကတော့ကျုပ်လည်းပဲအဲ့တည်းပဲရှင်းဘွားနောက်ဘွားငယ်ငယ်တော့ယူတာပဲဗျာနော်။ဟုတ်ပါရဲ့ဗျာ။အခုဘုရားနဲ့တွေ့တဲ့အခါကျတော့ဘုရားရှင်းဘွားနောက်ဘွားသူမယူဘူးတဲ့လို့ပြောတာပေါ့နော်။မှန်ပါ။အဲ့လိုပြောတော့ဟာငါတို့ဆရာကဘုရားပဲ။ငါတို့ကဘုရားရဲ့တပည့်ပဲ။ဘုရားကမပြောဘဲနဲ့တော့မတို့ကလိုက်ပြောနေလို့ဘယ်ဖြစ်မှာတုံးဆိုပြီးတော့သူမပြောရင်ငါလည်းမပြောဘူးกว่าလို့ဆိုတာမျိုးလို့တဲ့စိတ်ဖြစ်တာပေါ့နော်တမပါဗျာအေးမင်းမပြောရင်တော့ကြမင်းတယောက်တည်းမပြောတာဖြစ်နေလိမ့်မယ်မင်းဆရာဖြစ်တဲ့ဥပ္ပဇ္ဇေလည်းပြောတာပဲမင်းဆရာဖြစ်တဲ့တရားဆရာလည်းပြောတာပဲအားလုံးကဘိတ္တကာရကပ္ပတွေကလည်းအဲ့လိုပဲပြောတာပဲလို့ဆိုတော့မင်းကတော့ရှင်းဘွားနောက်ဘွားမယူဘူးလို့ဆိုတာပြောပြီလို့ရှင်တော့မင်းကသူတို့ကနေပြီးတော့မိစ္ဆာဒိဋ္ဌိဖြစ်တယ်တို့ရဲ့အပေါင်းဖို့ဘုဒ္ဓဘူးလို့မင်းသူတို့ကပြောရင်ဘယ်နဲ့လောက်ဝင်လဲပေါ့နော်တမအေးပြောရင်လည်းပြောစီกว่าငါတယောက်တည်းမကလို့ငါတခြားနေကြကြဘာရဲ့ဒါဆရာကတို့ဥပ္ပဇေကလေးပါမဟုတ်ဘူးပဲငါတို့တပတ်ဆရာတပတ်ပို့ချပေးနေတဲ့ဆရာလေးပါမဟုတ်ဘူးပဲတို့ရဲ့ဘုဒ္ဓဘုရားဟာဆရာအရင်ပဲအဲ့ဒီဆရာအရင်ဖြစ်တဲ့ဘုဒ္ဓဘုရားကတော့ตัวมันပြောဘူးလို့ဆိုရင်တော့အဲကိုယ့်ရဲ့ဥပ္ပဇ္ဇေတွေကိုယ့်ကိုရမ်းခံပေးတဲ့ဘုန်းကြီးတွေပေါ့ဗျာအမအဲ့ဒီဘုန်းကြီးတွေနောက်လိုက်ပါလားဖះတော့လိုက်ပါလားလို့ဆိုတော့ဘာပဲဖြစ်နေနေဖះပရိနိဗ္ဗာန်ဆံကရာ2500လောက်ကြာပြီဖြစ်ပေမဲ့လည်းဆရာကတော့ဖះပဲလို့ဒါကြောင့်မလို့ဖះတော့ပဲလိုက်ပဲกว่าဆိုပြီးတော့ဘုရားတော့ဖះမယူရင်ငါမယူတော့ဘူးဆိုပြီးမယူဘဲနေလိုက်တာဗျာနော်အမဗျာအဲ့လိုမယူဘဲနေရင်ကနေမှမယူတာတွေကများလာတဲ့အခါကျတော့အဲငါ့ဘဝလည်းမသွားရဘူးလို့ဆိုတော့ငါတရားကောင်းတာလုပ်တာမကောင်းတာလုပ်တာတွေကဘာများအဓိပ္ပာယ်ရှိတယ်လဲပေါ့နော်သိဘူးဗျာနော်တမပါဗျာငါ့ဘဝကြပါဖြစ်ပါကြီးတယ်သိတာနော်တမပါဗျာအဲ့လိုဆိုတဲ့အခါကျတော့ငါ့ဘဝမှမရှိဘူးလို့မယူရဘူးလို့ဆိုနေပါတော့ဘယ်လိုလုပ်ပြီးဒီကကောင်းတဲ့ကံတော့မကောင်းတဲ့ကံတော့ဆိုတာလည်းရှိပါလေဟာလို့ဟောဖြစ်တော့တာပေါ့နော်ဟုတ်ပါဗျာအဲ့ဒါတွေမရှိရင်ကောင်းတာလည်းမရှိဘူးလားမကောင်းတာလည်းမရှိဘူးလားလို့ဆို
ဒါတွေလည်းမရှိဘူးလို့တော့ပြောလို့တော့မဖြစ်ဘူးပေါ့လို့သူတို့ကမကောင်းတာလည်းမသိဘူးဗျာဒီလားကောင်းပါဗျာကောင်းတယ်ဆိုတဲ့ကုသိုလ်ဆိုတာလည်းမသိဘူးဗျာတော့မှန်အဲ့လိုမသိတာဆိုတဲ့ခါကျတော့ငါမယူတတ်ပါလားလို့အဲ့လိုဆိုရင်တော့ဆိုပြီးတော့အဲ့ဒါစဉ်းစားရင်စဉ်းစားရင်ကနေပါကိုယ်စီပါဒီကောင်းတဲ့ကံဆိုတာတွေရှိတယ်ရှိတဲ့အတွက်ဒီသူလေးကတော့လူကောင်းလေးပဲလို့လည်းပြောတယ်လို့အဲ့ဒါဆိုးတဲ့လူလည်းပဲဆိုးတဲ့ကံရှိတယ်လို့ရှိတယ်လို့ဒီသူကတော့လူဆိုးကြီးဟတဲ့အဲသူများပြည်စည်းခိုးတဲ့လူတွေသူများလိန်တဲ့လူတွေသူများတတ်တဲ့လူတွေရိုက်တဲ့လူတွေအဲ့ဒီလူတွေဆိုရင်ဒါလူဆိုးလို့ပြောတာလို့ဩဟုတ်ပြီဒါလို့ဆိုရင်အခုလုတ်တဲ့ကံကအခုကောင်းတာဟုတ်အခုလုတ်တဲ့ကံကဆိုးရပဲအခုဆိုးတာဟုတ်လို့ဟောသိသွားတာပေါ့နော်ဓမ္မဗျာအဲ့ဒါကိုဘုရားတော်တခါလေဘုရားရဲ့စကားကိုဟောတလုံးတိုးပြီးတော့နားလည်သွားတာဗျာတော့ဓမ္မဗျာအဲ့ဒီကံကဝိဘက်ကိုဖြစ်စေတယ်လို့ဆိုတာပြောဖို့ဘုရားသိသွားရောဗျာအဲ့ဒီဝိဘက်ကနေပြီးတော့ဝိဘက်ဆိုတာငါရဲ့စိတ်ပဲလို့ငါမှရှိနေတဲ့စိတ်တရားဝိဘက်စိတ်တည်းလို့နော်ဓမ္မဗျာအဲ့ဒီဝိဘက်စိတ်တည်းရှိနေတော့အဲ့ဒီဝိဝစိတ်တရားအာယုန်တွေကိုတွေ့ပြီလို့ဆိုလို့ရှိရင်တော့ဘယ်ကိုလုံးချင်တာတခါတည်းအဲ့ဒီဝိဝစိတ်ရှိတာလုံးချင်တာဆိုတော့အဲ့ဒီအာယုန်ကိုကိုယ်ကမက်တော်တာဟုတ်တော့မှန်ပါဗျာ။ဩအဲ့ဒါကကိလေသာတွေပဲလို့တော့အဲ့တော့ကိလေသာကြောင့်ကံတွေဖြစ်တာကံတွေကြောင့်ဝိဝတ်တွေဖြစ်တာဝိဝတ်တွေကြောင့်ကိလေသာတွေဖြစ်တာလို့ဟောဒီဝိလေတာသုံးခုကိုဘုရားကနေပြီးတော့ပထမဆုံးစပြီးတော့တယောက်တည်းသိတာဗျာနော်။ဟုတ်ပါဗျာ။အဲ့လိုတယောက်တည်းသိတဲ့အခါကျတော့ဘိုးကလည်းပဲအဲ့လိုနဲ့သိတာကြီးနဲ့နေနေရတာပဲပေါ့နော်ဘသူပြောလိုက်ပြောလိုက်ဘသူကမှလက်မခံဘူးဗျာနော်ဒီမှာကိုယ်ဆရာဘုန်းကြီးကလည်းလက်မခံဘူးဗျာတော့ဘိုးလေဒီမှာလေကိုယ်တကတကမတွေကလည်းလက်မခံဘူးဗျာနော်အေးလက်မခံရင်နေရလို့ငါတော့ဒီတိုင်းယူပါပဲလို့နော်ဒီမှာအဲ့လိုဆိုတော့ဟောသူတို့ဒီအရိယတရားသိတာဆိုလို့ရှိရင်ဘုရားတယောက်တည်းရှိတာမဟုတ်လားဟုတ်ပါရဲ့ဗျာဘုရားတယောက်တည်းရှိတာနေပြီးတော့အဲ့ဒါအသက်30လောက်ကနေပြီးတော့စပြီးတော့သိလာခဲ့တာကိုယ်အသက်80တဲ့ခေါ်တဲ့နေထဲရောက်လာပြီဗျာနော်ဟုတ်ပါဗျာကိုယ်တည်းတည်းရောက်လာပြီးပြောတဲ့အခါကျတော့အဲဥက္ကဘညွန့်တို့ရဲ့အဖေတို့ဟုတ်ပါနော်အမဟုတ်သူတို့တည်းကိုကျုပ်တာနဲ့ပြောလိုက်ရတော့သူတို့ဖေခပြားဖေတို့ကနေပြီးတော့ဩခပြားတို့ရွာဘက်စီကိုသဲလာတယ်ပေါ့နော်တမားပါအဲ့ဒါနဲ့သူတို့ကလည်းအဲ့ဒါကိုကြည့်ကြတာပေါ့နော်တမားပါအဲ့ဒါလို့ကြည့်ကြရင်သဲလာရင်ကနေပြီးတော့ခပြားတို့စီရောက်လာတာမဟုတ်လားဟုတ်ပါရဲ့ဗျာခပြားတို့စီရောက်လာပြီးတခါအဲ့ဒါကိုဖေနေပြီးတဲ့နောက်ပိုင်းမှာခပြားကျုပ်စီကိုလာတွေ့ရဗျာနော်တမားပါဗျာလာတွေ့တော့မင်းကုန်းကျုပ်ကလည်းအဲထောင်ရတဲ့ပထမဆုံးထောင်ရတဲ့ထွက်ပြီးတော့မင်းကုန်းရောက်တဲ့အချိန်မှာကျုပ်စီကိုလာတွေ့တော့မင်းကုန်းသွားတယ်လို့ဆိုတော့မင်းကုန်းကိုလိုက်တွေ့ဦးမယ်ဆိုပြီးတော့လိုက်တွေ့လို့မင်းကုန်းဒီလိုက်ရှည်ကြောက်ပါပဲကျုပ်ကခမရကိုတရားဟောရတယ်နော်တမန်ပါဗျာတရားဟောလို့ခမရအဲ့ဒီအရောဖြစ်နားလည်သွားပြီဆိုပြီးတော့ခမရပြသွားတဲ့အခါကျတော့ဟောခမရအဲ့ဒီတရားရသွားပြီလို့ပြောကြသွားတော့တမန်ဒါပေမဲ့ခမရကဘသူရအောင်လုပ်နိုင်သေးတယ်လို့မေးရပါနော်မပါဗျာ။အကျုပ်ကလည်းဘာသူရအောင်လုပ်နိုင်သေးတယ်ဆိုတော့ခမရဖေတို့လိုဆက်ပြီးတော့ခမရကိုရအောင်လုပ်နိုင်ပြီမဲ့တကယ်တမ်းလူတွေအများအပြားကြီးရအောင်မလုပ်နိုင်ဘူးဗျာနော်။ဟုတ်ပါရဲ့ဗျာ။ဒုရင်ရကောင်းမှမဟုတ်ဘူးဗျာ။ဘောဒီဘောတမပိုင်းဆိုင်ရာမတည်ဘူးမတည်ဘူးဟုတ်ပါတော့။အဲ့တော့ကျုပ်တယောက်တည်းကလည်းပဲလူတွေအများကြီးကိုဒါလူကြောင်ပြောလို့မရဘူးဗျာနော်။တမခင်ဗျားတယောက်တည်းကလည်းခင်ဗျားသမီးလေးတွေကိုပြောလို့ရရလားမရဘူးဗျာခင်ဗျားမိန်းမကိုပြောလို့ရရလားမရဘူးဗျာအော်မရဘူးတော့ခင်ဗျားမိန်းမတော့ပါခင်ဗျားသိတယ်လို့သိအောင်မပြောနိုင်ဘူးခင်ဗျားသားသမီးတွေကိုလည်းခင်ဗျားသိတယ်လို့သိအောင်မပြောနိုင်ဘူးလို့ဆိုတဲ့အခါကျတော့တို့အဖြစ်ဒါလုံးဝဖြစ်ဘူးလို့ပြောရမှာမဟုတ်လားဗျာဟုတ်ပါရဲ့ဗျာအဲဘာဖြစ်လို့လဲလို့ဆိုတော့ခင်ဗျားကိုလူများပြောကြတာဟုတ်ဟုတ်ကြော်ဟဲ့ဥက္ကမောင်ကြွားတော့မိစ္ဆာဒိဋ္ဌိဖြစ်နေပြီတမပြောကြဘူးလားခင်ဗျားတို့ရွာလူတွေอ่ะပြောကြတာပါဗျာခင်ဗျားတို့အဖေတို့ခင်ဗျားတို့အဖေတို့ဆိုတော့ဩဥဒေငွေတို့ဆိုတဲ့လူတွေကိုလူတွေကမပြောကြဘူးလားဟာမိစ္ဆာဒိဋ္ဌိတွေပဲတဲ့ဟာဩအဲ့လိုပြောကြတဲ့အခါကျ
ခင်ဗျားတို့ပြောတဲ့ဆရာကသူကနားမလဲဘူးနားမထောင်ကျင်ဘူးညာနော်မှန်ပါဗျာအေးအဲ့လိုဖြစ်နေတာကြီးอ่ะတိတ်တွေဘယ်လောက်ရှည်လာလဲလို့ဆိုလို့ရှိရင်တို့တို့30လောက်ကနေ40လောက်ကနေပြီးတော့85နှစ်အထိ88နှစ်အထိရှိလာပြီဆိုတော့နှစ်တရာအများကြီးဖြစ်လာပြီညာနော်တော်ရမမရရဗျာတော်လည်း20ကိုနေကာဒီလိုရှိတာလည်းဗျာအေးခုတော့60နဲ့ဘယ်နည်းဖြစ်ပြတော့64ဗျာကဲ64နှစ်ဖြစ်ပြီလေကဲခင်ဗျားဘယ်နှစ်ယောက်ကိုရအောင်လုပ်တဲ့တလဲညောင်ပေါင်းယောက်ပဲရဗျာအဲညောင်ပေါင်းတယောက်ပဲဟုတ်လားမှတော်ဝင်မယ်ညောင်ပေါင်းစရာဘူးတော့ခဲ့မအောင်ပြန်ဗျာအော်ဟုတ်ပြီကဲအဲ့လိုဆိုဘယ်နည်းလုံးလာဗျာနော်အဲ့ဒါပါဗျာအဲ့တော့ကျုပ်ကတင်တော့ကျုပ်ကတော့ဟုတ်ပြီဟုတ်ပြီတော့တာသမီးကလည်းခုလိုနဲ့ဒီစီယိုတွေကိုတို့မတော်ရဲဘူးဖြစ်နေတာခင်ဗျာပေါ့ဒီတော့ကျွန်တော်ကျုပ်ကဆက်ပြရစတာဟုတ်တယ်အဲ့တော့ပြောမစစ်တော့ကိုကသာလွတ်တိုက်ပြီပဲဒိဋ္ဌာဒိဋ္ဌိကြီးကိုဒါဘာဘာဒိဋ္ဌိဘဘောခဲ့တယ်လွတ်ပြတာဘောဟာတော့ဆိုပြီးကိုကလွတ်တယ်ပဲသူများတွေကလွတ်နိုင်ဘူးเนาะဟုတ်ပါခင်ဗျာဒီတော့အတိုင်းဝိုင်းရှိတာဟုတ်ဗျာဟုတ်ပြီခင်ဗျားတော့အတိုင်းဝိုင်းမရှိလို့လားမဲလို့ဟုတ်ဗျာဒီတော့အတိုင်းဝိုင်းကအေးဟုတ်ပြီသူတို့ကလည်းပဲသူတို့အတိုင်းဝိုင်းနဲ့ခင်ဗျားလည်းခင်ဗျားအတိုင်းဝိုင်းနဲ့အဲ့တော့ခင်ဗျားလည်းပဲကြောက်စရာနေပဲကြာပြီးစကားလားဒီပြည့်လို့လည်းမရှိတာဆိုတဲ့ခါကြတော့ဟောအားမရှိဘူးသူတို့ကလေတို့ကဘိက္ခာဒိဋ္ဌိတွေတို့ကဘိက္ခာဒိဋ္ဌိတွေတဲ့ကိုယ်ရှုပ်ချတာတော့ခံရပြီလို့ဆိုတဲ့အခါကျတော့ကဲဘယ်သူအတိပြီတို့ယူကြပါလဲဗျာနော်ယူရမောင်းမောင်းမဖြစ်ပါဘူးဗျာအေးအခုကြုံပြောနေတဲ့စကားတွေကနည်းနည်းရှည်သွားပြီနော်အဲ့ဒါဒီပါဦးဗျာရပါတယ်အဲ့ဒါကိုနည်းနည်းတိုးတိုးပြောတော့ပဲအဲ့ဒီပြောမှာပါလဲဆိုရင်ကျွတ်တို့တယောက်ချင်းနေနေလို့တော့ဟုတ်ပါတော့เดี๋ยวเช็ดนี่นี่โหลတော့ไอ้လိုပဲဖြစ်ပါဗျာเนาะသူတို့လူတွေစုကြပဲဗျာเนาะတမအဲဗုဒ္ဓပရိသတ်ဆိုတော့ကျုပ်ကပြောတယ်ပေါ့လားတမဗျာပြောရမရှိပါဘူးဗုဒ္ဓဆိုတာကအရိယသစ္စာတရားသိသူကဗုဒ္ဓတော့တမဗျာဒါကိုကိုယ်တိုင်ကနေဖော်ထုတ်ပြီးပြတာဗုဒ္ဓတဲ့ကိုယ်တော့ဗုဒ္ဓလို့တော့မခေါ်ရဘူးပေါ့เนาะဟုတ်ပါဗျာပထမဆုံးဖော်ထုတ်ခဲ့တဲ့သူကိုဗုဒ္ဓလို့ခေါ်ပြီးတော့အဲ့ဒီဗုဒ္ဓရဲ့တပည့်တွေကိုလည်းပဲပြောမစင်တော့ဗုဒ္ဓတွေပဲပေါ့တော့အရိယသစ္စာတရားသိသူတွေပဲပေါ့ညာတော့အဲ့ဒီအရိယသစ္စာတရားသိသူတွေအကုန်လုံးစုပေါင်းလိုက်ပဲဆိုရင်စုပေါင်းပြီးတော့နေတယ်လို့ဆိုရင်ပိဋကဖြစ်တယ်လို့ပြောရမှာပေါ့တော့မှန်ပါဗျာကျုပ်တို့လည်းအဲ့ဒီပိဋကကိုလောကကောင်မှမသိဘူးဗျာတော့မှန်ပါဗျာအဲမန္တလေးလာအဲတရားဟောစရာရှိရင်ဟောပေါ့ဗျာเออยังกุบยาตั้วเตียฮ้อเสียชื่อฮ้อบ่เนาะเออเตียวสีเว้ยติดีจ๋าล่ะครับเนาะครับครับเนี่ยเออไอ้ดิโลเตียวสีติณีเนาะเอดิโลเตเวเออตะพี้ๆตะพี้ๆโบ๋ปูพี่แล้วแน่ๆแน่ๆไปแล้วเปี่ยวตั้วมาเนี่ยตู้เลยก็ใส่แท้อ้วยล่ะบ่เนาะครับอะกูเหรอเจ้าตะกะ86ปีชื่อพี่เสร็จเนาะเอ๊ะงาตีรอบาฮะล่ะဟုတ်နော်အဲငါတည်သွားရတော့လဲငါကြီးကိုလည်းညှို့ထိုးပြပြီးဒီဖုန်းကြီးကိုဟောတာဆိုပြီးစကားလားတခါတော့ကြာကြာမရှိတော့ဘောနော်တမာကြာကြာမရှိတော့ဆိုကိုကလည်းတန်တန်ဆတ်ဆတ်တဲ့စာရီပီရီတဲ့လည်းပဲတခါတော့သူပြကိုတီးတီးခြားခြားလေးထုတ်ဖို့ပြီးတော့လဲမပြတဲ့ညာဘူးလို့ဆိုတဲ့အခါကြတော့ဟောဒါစေတော့တဖြည်းဖြည်းတဖြည်းဖြည်းတဲ့မိမ့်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 သွားပြီးတော့ကျုပ်တည်သွားရင်ကျုပ်တည်ရတဲ့ပါပဲဒီပြီးတဲ့အရိယသစ္စာတရားအတိအလည်းပဲဟောပြောက်သွားပါပဲမဟုတ်လားဗျာတော့အဲ့ဒီသဘောရောက်သွားပါဗျာဟေးအဲ့ဒီသဘောရောက်မှဖြစ်တဲ့အတွက်အဲ့ဒီသဘောကြီးကိုမရောက်ရလေအောင်ဆိုပြီးတော့ပိဋကဆိုတော့စုဝေးရပဲလို့နော်တမန်ဗျာပိဋကဆိုတဲ့စကားကစုဝေးတယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်ဗျာတော့ဟာစုဝေးတယ်ဆိုတာဘယ်လိုစုဝေးတာလဲလို့ဆိုတော့တယောက်တယောက်သိတယ်တယောက်ကိုတယောက်ကလည်းမိခိုးတယ်တဲ့သူပြရဲ့အမိခိုးကိုလည်းပဲသူကနေပြီးတော့သူပိဋကချင်းချင်းပါသူကအမိခိုးလဲခံတယ်ဟုတ်တယ်လားနော်ဟာဥပမိသားစုပိဋကလို့ပေါ့ဗျာနော်သမားဗျာမိသားစုပိဋကဆိုလို့ရှိရင်မိဘလည်းသားသမီးကိုမိတယ်
တာကြီးရလည်းမိဘကိုမမိဘူးလားဗျာမိပါတယ်ဗျာအဲလင်းတဲ့ဘရားလို့ဆိုလို့ရှိရင်ဘရားလည်းလျော်ကြားကိုမမိဘူးလားမိပါတယ်ဗျာလျော်ကြားလည်းဘရားကိုမိတယ်လို့ဘရားလည်းလျော်ကြားကိုမိတာပဲဗျာနော်ပါအဲ့ဒါကိုပိဋကလို့ပြောတာဗျာနော်တမန်ကျုပ်တို့ဗုဒ္ဓဘုရားလည်းပဲအတုပါပိဋက၄ခုရှိတယ်တဲ့နော်တမန်အဲ့ဒါပါလဲဆိုတော့အရိယသစ္စာတရားကိုသိကြတဲ့အဲယဟန်နေတဲ့တယောက်ပေါ့နော်တမန်အဲ့ဒီအရိယသစ္စာတရားကိုသိကြတဲ့ယဟမရေတဲ့ဟောဒေါက်တာပိဋကတခုပေါ့နော်ဟုတ်ပါဗျာအဲ့ဒီအရိယသစ္စာတရားကိုသိကြတဲ့တခါရေတဲ့ဟောအဲ့ဒါလည်းပိဋကတခုပေါ့ဗျာနော်ဟုတ်အရိယသစ္စာတရားကိုသိကြတဲ့တက္ကပ္ပရိတဲ့ဟောဒါလည်းပိဋကတခုပဲမဟုတ်လားဗျာဟုတ်ပါတယ်ဗျာအဲ့တော့အဲ့ဒီဗုဒ္ဓပိဋကပါဘယ်တစ်ခုဘယ်တစ်ယောက်ရှိတယ်လဲလို့ဆိုတော့၄ယောက်ရှိတာပေါ့နော်သမာဓိယဟန်ရယ်ယဟမရယ်တက္ကာရယ်တက္ကပ္ပရယ်ဘယ်နှယောက်လဲ၄ယောက်ပါဗျာအဲ့ဒီ၄ယောက်ဟာဗုဒ္ဓရဲ့ပိဋကပဲဗျာနော်သမာဓိတို့ကလည်းပဲဒီအရိယသစ္စာတရားသိကြတာကိုရတော့ဘုရားကနေပြီးတော့ပြောခဲ့တာလေအရိယသစ္စာတရားပြောခဲ့တာဆိုတော့ဒီအရိယသစ္စာတရားသိတဲ့ယဟယဟပအဲတကားတကပအဲ့ဒီ၄ယောက်ကိုဗုဒ္ဓပိဋကလို့ပြောမှာပေါ့နော်မှန်ပါဗျာအဲ့တော့အဲ့ဒီဗုဒ္ဓပိဋကကိုပြုတ်တော့နေပြီးတော့အခုတော့ဖွဲ့ကြဖို့ကောင်းပြီလို့ပြုတ်ရဲ့အတိထဲမှာပေါ်လာတာပေါ့ဗျာနော်မှန်ပါဗျာအဲကျုပ်လည်းဒေဂာတိလို့ပေါ်လာတာဗျာနော်ဟာအဲလိုဆိုဒေဂာတိဆိုမသိခင်ဘာလို့ခဲရပါတော့လို့ပဲဒီပိဋကကိုပိဋကစုစုလေးတဲ့တို့နေအောင်လုပ်ရမယ်လို့နော်ဟုတ်ပါဗျာအဲလိုဖြစ်တဲ့အတွက်အဲ့ဒီပိဋကစုစုလေးတဲ့နေအောင်အတွက်ဆိုကြပါစို့ဥက္ကဋ္ဌပါညောဆိုရင်ဥက္ကဋ္ဌပါညောလည်းဗုဒ္ဓပိဋကဝင်မယ်ဗျာနော်ဟုတ်ပါဗျာဗန္တလေးအာကျုပ်တို့ရဲ့တပည့်ကြီးဆိုလည်းပိဋကဝင်နေပဲမဟုတ်လားဟုတ်ပါရဲ့ဗျာရကုန်တို့ပကိုးတို့ကလည်းပိဋကဝင်နေလည်းပဲဒါဥက္ကဋ္ဌညောရဲ့မိတ်ဆွေတွေပဲမဟုတ်လားဟုတ်ပါရဲ့ဗျာဒါပေမဲ့အဲ့ဒီသူတွေကိုအဲနှုတ်ဆက်တာတွေပြောဆိုတာတွေသူတို့အကူကြီးယူတာတွေသူတို့အကူကြီးပေးတာတွေပါရှိလဲလို့မေးရင်တော့ဘာပေါ့ရှိဘူးဗျာတော့ကြောက်ပါဘူးဗျာအဲဘာလို့ရှိဘူးလို့ဆိုတော့ပိဋကဆိုတာပြီးနေရတာဗျာနော်အမတော်ရဲမှာတစ်ပင်နေပေါက်နေတယ်ဆိုတာအဲ့ဒီတစ်ပင်နေကိုလေးတရဲ့တစ်ပင်တစ်ပင်နဲ့ဆိုရင်တစ်ပင်ညာလဲအကြီးကြီးဆိုရင်လဲသွားမှာမဟုတ်လားမှန်ဗျာအော်လေးတိုက်ပင်ပဲလို့လဲပဲဒီတစ်ပင်ကမလဲတာဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ရှိရတစ်ပင်ကနေပြီးတော့ခံပေးထားတဲ့ခါကျကိုယ်တပင်ကလေရနေမလဲနိုင်ဘူးပေါ့နော်တမန်ဗျာအဲ့လိုမျိုးလို့ဆိုတော့အော်တော်တဲ့ပါတပင်နေရတပင်နဲ့တပင်ပိဋကဖြစ်နေကြတာကိုလို့နော်ဟုတ်ပါဗျာအခုလည်းပဲကျုပ်တို့တွေလည်းပဲကျုပ်တို့ဗမာပြည်မှာအဲ့လိုလဲတခါတယ်ဗုဒ္ဓရဲ့အတိကိုသစ္စာတရားကိုသိနေကြတယ်ဆိုတဲ့သူတွေဟာရှိတယ်လို့ဆိုရင်အဲ့ဒီသူတွေဟာလည်းတယောက်ကိုတယောက်ပြည်ကြဖို့မကောင်းပါဗျာကောင်းပါပါဗျာအာနေရာတွေကကိုရွာကိုနေရတာသူတို့မျိုးတွေသူတို့ရွာတွေလည်းကိုသွားနေတာမဟုတ်ကိုရွာကိုလည်းပဲသူတို့မျိုးသူတို့ရွာနေသူတို့ကလာနေတာမဟုတ်တော့ဘယ်တော့ဒီဘယ်လိုလုပ်ပြီးပါတော့ဟာလို့မေးကြည့်ကြတော့ရှင်းခါကအတိုင်းဆိုတော့မရှိဘူးလားဗျာရှိပါရဲ့ဗျာအဲ့လိုမျိုးလို့ရှိပေမဲ့အခုခေတ်လောက်ရောက်လာပြီဆိုတဲ့ခါကျတော့ကိုတိရတာဆိုရင်လည်းပဲမေးဖို့ရတော့တယ်ဖို့ရှိနေပြီဗျာတော့ဟုတ်ပါရဲ့ဗျာအဲလူတိရတာစေလဲကိုကတည်းကတည်းကလှမ်းပြောဖို့ရဆိုတာကတော့တယ်လီဖုန်းကရှိနေပြီဗျနော်မှန်ပါဩဒါလို့ဆိုရင်ရေကြီးသားကပိဋကပဲပိဋကဝေပဲဖြစ်ဖြစ်ဖားကကပိဋကဝေပဲဖြစ်ဖြစ်ဗတ္တလိယပိဋကဝေပဲဖြစ်ဖြစ်ရန်ကုန်တို့ပဲခိုးတို့ကပိဋကဝေနေပဲဖြစ်ဖြစ်ကိုတကယ်လို့ကပြောချင်တာရှိရင်သူ့ပြောစရာရှိတယ်ဆိုလို့ရှိရင်လည်းပဲကိုထိုင်းနေတဲ့အနီးနားလူတယောက်ပြောတယ်လို့ပဲပြောလိုက်ရောပဲမဟုတ်လားဖုန်းနဲ့လေဟုတ်ပါရဲ့ဗျာ။ကဲဒါဆိုရင်တော့အာလူတွေတယောက်တယောက်နီးနေပြီပဲပေါ့နော်။အဲ့တော့တည့်ရဲ့သားနဲ့တော့နှုတ်ဆက်ပဲနေလို့ကောင်းပါမလားဗျာ။ကောင်းပါရောဗျာ။အဲကို့အတိပဲလို့လည်းပဲကို့လည်းပဲဆိုကြပါစို့နေမကောင်းဘူးဆိုလည်းပြစ်ထားကြတာပဲမဟုတ်လား။ဟာ။ဘောလည်းသူတို့နေမကောင်းဘူးဆိုသိတာဘူးမသိဘူးလို့ဆိုရတော့ဗျာနော်။ဟ
ကဲအဲ့လိုဖြစ်ဖို့တော့ကောင်းပါမလားဗျာနော်ကောင်းပါတော့ဗျာသူကလည်းလွယ်လွယ်ချော်ချော်တရားတွေကိုသိနေတယ်ဆိုရင်ဟောပဲကိုယ်ကညင်သေးနိုင်ရလားဗျာကိုကနေပြီးတော့သိနေတယ်ဆိုတာလည်းဘတော်တဆလွယ်လွယ်ချော်ချော်ဖြစ်တယ်ဆိုရင်သူတို့ကကိုယ်လာပြင်ပေးနိုင်ရလားဗျာညင်နေပါဘူးဗျာအဲဒါလို့ဆိုတော့ဘယ်လိုလုပ်တို့တက်ပါလဲဗျာနော်ဟာအေးအဲ့လိုဆိုတဲ့အခါကျတော့ဟာဒါမဟုတ်ဘူးဟာလို့တကယ်တော့တယောက်တယောက်ဟာပြင်ပေးကြပါလို့နော်မှားတပိတဆိုတာကုပ္ပိတစုမှာတယောက်နေမကောင်းဘူးဆိုလဲတယောက်ကနေပြီးတော့ပြည့်စုံတာပဲမဟုတ်လားဟုတ်ပါဗျာတယောက်မသိဘူးလို့ဆိုလဲတယောက်ကနေပြီးတော့ပြောတာပဲမဟုတ်လားမှားကိုမသိနေတာရှိလဲပဲကြတဲ့ဒီကိုယ့်ရဲ့မိသားစုပြိတ္တကနေပြီးတော့ကိုပြောတာပဲမဟုတ်လားမှားဗျာအဲ့လိုပဲကိုနေမကောင်းဘူးဆိုလဲတို့ရတယ်လာပြီးစောင့်ရှောက်တာပဲနော်သမားများအဲ့လိုပဲခုခေတ်မှာတော့စောင့်ရှောက်လို့လဲလွယ်တယ်မိန်းတန်းလို့လဲလွယ်တယ်ပြောဆိုလဲလဲလွယ်တယ်လို့ဆိုတဲ့ခါကျဟာဒီဖုန်းတွေပေါ်နေတဲ့ခေတ်ထဲရောက်လာပြီဆိုတော့လူတွေကိုဒီနိုင်ငံထဲကလူတွေမကပဲနဲ့တခြားနိုင်ငံကလူတွေနဲ့ပါကိုတထိုင်တွင်းတဲ့မှာစကားပြောနေတယ်လို့ဖြစ်တာလို့ဆိုတော့လူတွေစုလို့ရတာပဲလို့နော်သမားများเออไอ้ราชาโหโลฮะโดพุทธบิดาสุจาอ๋อโหลพุทธบิดาสุเรนามเเบะโหลเล่าเวโหลเนาะตมะครับโยมสิเนาะดีวาระพุทธบิดาเดี๋ยวแล้วบ่ฮู้ดีမျိုးดีเนี่ยพุทธบิดาเดี๋ยวแล้วบ่ฮู้ดีနိုင်ငံเนี่ยมาရှိနေတယ်พุทธบิดาเดี๋ยวแล้วบ่ฮู้ดีหลูမျိုးတွေရဲ့พุทธบิดาเดี๋ยวแล้วบ่ฮู้พุทธบิดาแท้ยောက်တယ်လို့ဆိုแล้วกูอ่ะกะลาจิจิဖြစ်ญมาจิจิဖြစ်ဟုတ်ဗောเนาะပါဘာလူမျိုးဖြစ်ဖြစ်ဘာနိုင်ငံသားဖြစ်ဖြစ်ဘုရားပိဒါဆိုလို့ရှိရင်တော့ပြီးနေရပါပဲသူ့လည်းကိုယ်ကပြီးရပါပဲကိုယ်လည်းသူကနေပြီးပါပဲမဟုတ်လားဗျာဟုတ်ပါဗျာအဲဒီကမ္ဘာလုံးကလူတွေတယောက်တည်းတယောက်ပြီးနေပြီဆိုရင်ညာဖြစ်ကြတာနည်းတော့မှာပေါ့နော်ဆရာပါဗျာတယောက်တည်းတယောက်ဟာမျက်နှာညူကြတာရောနည်းမသားပြီဟုတ်လားဗျာနည်းတော့ပါဗျာနည်းသွားပြီလို့ဆိုလို့ရှိရင်လူတယောက်တည်းတယောက်ညာဖြစ်တာလည်းမရှိဟုတ်ဗောနော်တကယ်လို့ပါသူကနေပြီးတော့ကိုယ်ကိုသူ့မှန်တယ်လို့ထင်ပြီးတော့မျက်နှာညူညူကြီးနဲ့ပြောတယ်လို့ဆိုလို့ရှိရဲ့အဲဘယ်ကမျက်နှာညူလိုက်တာဟာဘယ်ဟာမှန်ရဲ့လားမင်းဟာမမှန်ပါဘူးလို့ဆိုတာမျိုးကိုကပြောမှာပေါ့နော်ဟုတ်ပါဘူးကိုကသူ့ဟာမမှန်ဘူးလို့ဆိုတဲ့အကြောင်းကိုကိုကပြောပြတဲ့အခါမှာသူကသူ့မှန်တယ်လို့ပဲထင်တယ်ဆိုလို့ရှိရဲ့မှန်တယ်လို့ထင်တာဘယ်အကြောင်းနဲ့လဲငါမမှန်ဘူးလို့ထင်တာဘယ်အကြောင်းနဲ့လို့ဟောအကြောင်းနေပြကြရင်တယောက်နဲ့တယောက်လေးငါးကလောက်ရှင်းပြကြလို့ရှင်းတုံးတဲ့တူကတော့တယောက်တည်းသိတယ်အသည့်ကိုရောက်ရဲမသွားသေးဘူးလားဗျာရောက်သွားပါလိမ့်ဗျာကြည့်သလိုဆိုရင်ဒီသူတွေဟာစကားများစရာရှိပါမလားဗျာရှိပါဘူးဗျာပฏิပက္ခဖြစ်စရာကိုမရှိဘူးလို့ဆိုလို့ရှိရင်တိုင်းပြည်ထဲမှာရှိနေတဲ့လူမျိုးတွေရောတစ်မျိုးနဲ့တစ်မျိုးရာဖြစ်လို့ရပါမလားရတော့ပါဘူးဗျာမရဘူးတော့လူတွေပါတီနဲ့တပါတီရောတခါရာဖြစ်လို့ရပါမလားရပါဘူးဒီနေ့ဆိုရင်ရံဖြစ်နေကြတာဗျာတော့ဖြစ်အကုန်လုံးထပ်ထပ်ပြီးပြေးနေရတာပဲမဟုတ်လားတမန်ဗျာအေးအဲ့လိုမျိုးလို့ဆိုတော့ဒါလည်းတော်တော်ကိုမေးချမ်းတာပဲမဟုတ်လားဗျာတမန်ဗျာအဲ့လိုမျိုးလို့မဖြစ်ရအောင်ဆိုလို့ရှင်တော့ဩတို့ဘုရားပိဋကကနှစ်ယောက်ပဲရှိရှိနှာယောက်ပဲရှိရှိဆယ်ယောက်ပဲရှိရှိတို့ဖွဲ့ထားကြအောင်ပေါ့နော်တမန်အဲ့ဒီရှိတဲ့လူအချင်းချင်းကတော့ဘောဒရတကြိမ်ဖြင့်တရတကြိမ်နှုတ်ဆက်ကြဟုတ်ဗောနော်သို့မဟုတ်နလတကြိမ်ဖြင့်နလတကြိမ်ပဲနှုတ်ဆက်ကြသို့မဟုတ်6လတကြိမ်ဆိုတော့လေ6လတခါတော့ဖြင့်နှုတ်ဆက်ကြဟုတ်ဗောတမားအဲ့လိုတစ်နှစ်တခါဆိုလဲတစ်နှစ်တခါတော့နှုတ်ဆက်ကြတကယ်လို့သူ့ပါဘာတွေဖြစ်နေတဲ့ဒုက္ခတွေဖြစ်နေတဲ့ဆိုရင်ကိုယ်ကနေပြီးတော့ဝေဖန်ပြီးပြပြပေးကြနော်တမားကိုဒုက္ခဖြစ်တယ်ဆိုလဲအာဒါတော့ပြောလို့ဒုက္ခဖြစ်နေပြီလို့ဆိုတဲ့အကြောင်းကိုဖုံးတဲ့တင်လိုက်လို့ရှိရင်အာဒီဒုက္ခဖြစ်တာသူတို့ကဘယ်လိုလုပ်ဟာလို့ဆိုတာမျိုးလို့တဲ့အကြံဉာဏ်နေမသေးတော့ဘူးလားဗျာသေတော့ပါရဲ့ဗျာအဲဗုဒ္ဓရဲ့အရိယတစ္ဆာသိနေကြတဲ့သူတွေကမချော်ဘူးဗျာဟုတ်နော်တမောမချော်တာဖြစ်တဲ့အတွက်ပေးသမျှကလည်းမှန်မှာမဟုတ်လားဗျာဟုတ်ပါဗျာမမှန်ဘူးလို့ထင်လဲကိုကနေပြီးတော့ပြန်ပြောဒီပြည်လူတွေကလည်းပြန်ပြောနေဆိုလို့ရှိရင်တကယ်မှန်တာကြီးမရောက်ပြီဘူးလားဗျာနော်ဟုတ်တယ်ပါဗျာတကယ်မှန်တာကြီးရောက်ပြီလို့ဆိုရင်အမှန်ကိုဘယ်နည်းနဲ့ဖြစ်ဖော်နိုင်တဲ့အဖြစ်ကြီးကိုလူတွေကမရောက်ပြီဘူးလားဗျာနော်ရောက်ရောက်ပါပါဗျာအဲ့ဒါလိုရောက်နိုင်ဖို့ရဲ့အရာတွေဒီပိဿကိုညွတ်တော့နေပြီးတော့ဟ
ာလုံးကိုလုံးပါလုံးပါဟာဒီပိဋကတ်ထဲကိုမတို့ဝင်းကိုဝင်ပါဟာဖြစ်ရပါမဟုတ်လားဗျာတမဒီပိဋကတ်ထဲဝင်နိုင်အောင်တက်ကတော့ဒီပိဋကတ်ရဲ့အရင်ချက်လည်းရှိသေးတာဟုတ်ဗျာနော်တမဗျာအရိယာဖြစ်တဲ့သူရဲ့အရင်ချက်ဆိုတာကအရိယာဆိုတာသောတာပန်ကလည်းအရိယာပဲတဂရဟံလည်းအရိယာပဲနာဂံလည်းအရိယာပဲအရဟံကလည်းအရိယာပဲမဟုတ်လားဗျာမာနာဒီရရည်ဆိုဟာတောတာဘာဘာရောဟာလို့သိအောင်ခါတယ်ဒီလာမှာပေါ့နော်မာအတကနာကဘာရောဟာအနာကဘာရောဟာအရာကဘာရောဟာဆိုတော့မလိလာရင်ဘယ်လိုမှမသိတာဖြစ်ပေမှာလို့လည်းဒိဋ္ဌကရှိနေပြီစေဒီဒိဋ္ဌထဲကိုငါဝင်ဖို့ရသက်စင်တော့ဖြစ်ငါလည်းတောတာဘာဖြစ်ဖို့လိုတယ်ဟာတကနာကဖြစ်ဖို့လိုတယ်ဟာအနာကနေရာနေတဲ့ဟာတခုခုဖြစ်ဖို့လိုတယ်ဟာလို့ကိုယ့်ကိုယ်ကိုထင်ပြီးတော့အေးဘယ်လိုတော့တာပါဘယ်လိုတော့ဟာတက္ကရာကဘယ်လိုတော့ဟာမမေးသင့်ဘူးလားဗျာမေးသင့်ပါဗျာမေးပြီဆိုရင်လည်းဖြေးပေးတာကတော်တော်နဲ့မသိပြီဘယ်လိုတစ်ခါမသိလဲတစ်ခါမသိလဲဟောဒီနေ့ကတော့သိမှာပဲမဟုတ်လားဗျာတမန်ပါဗျာပြီးတော့လည်းပဲအဲ့ဒီအစုအမက်ကလေးကတယောက်နဲ့တယောက်ညီညွတ်ပြီးတကလားရိုင်းပင်ပြီးကူညီနေကြတာဖြစ်တဲ့အတွက်အဲသူတို့အပြင်ကောင်းလိုက်တာတဲ့မထင်ရတော့ပြီဘူးလားဗျာမင်းအားလုံးပါအဲ့လိုထင်ရရဲ့အဲ့လိုညီညွတ်တာကလေးကိုအားမကြကြလောက်ပဲဘူးလားဗျာနော်အားကြတော့ပါဗျာအဲ့လိုအားကြကြတယ်လို့ဆိုရှင်ကိုကိုတိုင်ကအဲ့ဒီဒီဘုဒ္ဓဘိသရဲ့အရင်ချင်းမရှိတော့မှလဲဘုဒ္ဓဘိသရဲ့အရင်ချင်းဟာဘာ ड़ी လဲဟာလို့ဆာမျိုးလို့သူတို့လေ့လာတော့မှာပဲမဟုတ်လားဟောတိလူစီကိုဟိုလိုမေးဒီလိုညံ့နဲ့လေ့လာလိုက်တဲ့အခါကျလေ့လာရင်ဖះသူသိတဲ့တရားတော်မှလူမသိတာမဟုတ်ဘူးတဲ့ဟုတ်ဘူးနော်တမန်ဗျာလူမသိနိုင်တဲ့တရားကိုသူသိတာမဟုတ်ဘူးတဲ့လူသိနိုင်တဲ့တရားကိုသူသိတာတယ်ဗျာဖះဒီလိုပြောတယ်ဗျာတော့ဘုဒ္ဓဘောဓိယံနဲ့လူပြောခဲ့တယ်နော်တမန်ဗျာတော့သူလုံးနိုင်တဲ့တရားကိုသူကျင့်နိုင်တဲ့တရားကိုလူတွေကတော့ရအောင်မကျင့်နိုင်ဘူးသူသာရအောင်ကျင့်နိုင်တယ်လို့ဆိုတာမဟုတ်ဘူးတဲ့သူရအောင်ကျင့်နိုင်တယ်တရားလူတွေလည်းရအောင်ကျင့်နိုင်တာပဲတဲ့ဗျာပဲတမန်ဗျာအဲသူလွတ်မြောက်တာလည်းပဲသူပဲလွတ်မြောက်တာမဟုတ်ဘူးတဲ့သူလွတ်မြောက်သလိုတဲ့လူတွေလည်းလွတ်မြောက်နိုင်တာပဲတဲ့ဗျာတော့တမန်ဗျာအဲဒါလို့ဆိုရင်ညွတ်တို့သိတဲ့တရားလည်းပဲတကယ်သာညွတ်တော့အေးစိစိနဲ့လူများကိုပြောခွင့်ရတယ်ဆိုလို့ရှိရင်သူများတွေလည်းသိကြမှာမဟုတ်လားဗျာတမန်ဗျာသိကြပြီလို့ဆိုလို့ရှိရင်တို့ကကျုပ်တို့ကိုအားကြလာပြီဆိုရင်ဒီကျုပ်တို့တရားတွေတို့စီပြောင်းတော့ပြေဘူးလားဗျာတော့ရောက်တော့ပါဗျာအဲ့လိုရောက်ပြီလို့ဆိုလို့ရှိရင်ကျုပ်တို့ကတရားတွေကိုတခါတည်းဖြတ်ဝေတာကြီးကဖြစ်နေတဲ့ခါကျတော့ကျုပ်တို့တရားလုံးတို့ရောတရားလုံးတို့ရောဟောလူတွေသိကုန်ကြတဲ့အဖြစ်တွေကိုတစ်ချိန်မှာတော့ရောက်ပါပဲဗျာနော်ရောက်ပါပါဗျာဥပမာတရက်နဲ့လည်းမရောက်နိုင်ဘူးတစ်လနဲ့လည်းမရောက်နိုင်ဘူးတစ်နှစ်နဲ့လည်းမရောက်နိုင်ဘူး10နှစ်နဲ့လည်းမရောက်နိုင်ဘူးတော့ဖြစ်ချင်းဖြစ်မှာပေါ့ဗျာနော်ပါဗျာတော့သို့ဖြင့်ကျွတ်တို့အသက်မသေးခင်အတွင်းမရောက်ဘူးဆိုတော့ကျွတ်တို့အသက်သေးပြီးနောက်လည်းရောက်မှာပဲဗျာနော်ပါဗျာဘာလို့ဆိုတော့ကျွတ်တို့သာသေသွားတာကျွတ်တို့သိတဲ့တရားကကျွတ်တို့ကြံခဲ့တဲ့လူတွေစီမှာကြံခဲ့မှာမဟုတ်လားဟုတ်ပါရဲ့ဗျာကျန်ခဲ့ရအဲ့ဒီကျန်ခဲ့တဲ့လူတွေကြာနေနောက်ထပ်ပြီးကျန်တဲ့အခါကျတော့ဟောတယောက်နဲ့တယောက်ကဆက်ဆက်ပြီးရောက်သွားတဲ့အခါကျတော့ဒါတွေကတက်တက်ပျောက်ပြိုင်းနေတဲ့ဟာတွေလည်းမဟုတ်ဘူးပျောင်းနေတဲ့ဟာတွေလည်းမဟုတ်ဘူးလို့ဆိုတဲ့အခါကျတော့သူကတည်းစိတ်ဝင်စားပြီးကလားဟဲ့ဒါပန်းကူပန်းတဲ့ဟာတယောက်နဲ့တယောက်တင့်မြတ်တဲ့ဟာဟုတ်တော့လားနော်ဘယ်လိုစိတ်ကောက်တို့စိတ်ဆိုးတို့ဆိုတဲ့ဟာမှမရှိတဲ့ဟာအလိုဆိုတော့နေရထရတာဟာငြိမ်းချမ်းနေတဲ့ဟာအဲ့လိုငြိမ်းချမ်းတဲ့ဟာကြီးကိုတို့ကနေပြီးတော့လမ်းကြောင်းဖြစ်နေရောက်အောင်လုပ်နိုင်ဖို့လိုတာပဲအဲ့လိုရောက်အောင်လုပ်နိုင်တဲ့လုပ်ငန်းကိုကိုယ်ရှောက်လိုက်လင်လို့ရှိရင်လည်းပဲအဲ့ဒီငြိမ်းချမ်းရသည်ကိုမရောက်နိုင်ပြီဘူးတဲ့လားဗျာရောက်နိုင်ပါလေဗျာအဲ့လိုရောက်ပြီလို့ဆိုလို့ရှိရင်ကတော့လူလောကကြီးဟာငြိမ်းချမ်းမသွားပြီဘူးလားဗျာနော်အခုတကဘာလုံးကိုမငြိမ်းချမ်းနေရကနေပြီးကလားအဲ့ဒီမငြိမ်းချမ်းတဲ့ဟာကိုဒီစစ်ကိုဘယ်လိုလုပ်ပြီးကြမလဲလို့ဆိုတာဘယ်သူမှရှင်းမပေးတာဘူးညာတော့ဟုတ်ကဲ့ဗျာအဲရှုံးတဲ့သူရှုံးတာကိုနိုင်တဲ့သူကနိုင်တယ်လို့ဆိုလို့ရှင်တော့ပြင်ရှုံးတဲ့သူကမရှုံးရှုံးအရှုံးမပေးလို့ရှင်ပို့ပြီးတော့နင့်တာမှာမဟုတ်လားဟုတ်ပါဗျာ
အဲ့ဒီတိတ်နေတာလာကိုပို့ပြီးတော့မနေနိုင်ရတဲ့အောင်မေးရနေပြီးတော့ကဲမင်းဒီလောက်နဲ့ပဲအရှုံးပေးလိုက်ပါတော့လို့ဒီလိုဆံပြေးပေးတာမျိုးကိုတို့ညီဆိုင်ရင်လုပ်ပေးတယ်လို့ပြောရတာမဟုတ်လားဟုတ်ပါဗျာအမှန်တရားနဲ့တယောက်နဲ့တယောက်စစ်မတိုက်အောင်ကတော့ဘယ်သူမှရှင်းမပေးနိုင်ဘူးဗျာတော့တမန်ဗျာအဲ့တော့ဒါဘာဖြစ်လို့လဲဆိုရင်လူလောကမှာအမှန်တရားလို့ဆိုတဲ့ဟာကမရှိလို့ပဲဗျာတော့ဟုတ်ပါဗျာဘုရားကပြောခဲ့တဲ့အမှန်တရားကြတော့လည်းတို့ရောမသိလို့ပေါ့နော်ဟုတ်ပါဗျာအဲ့ဒါလို့သာဘုရားကပြောခဲ့တဲ့အမှန်တရားကိုသိကြပြီလို့ဆိုလို့ရှိရင်စိတ်မဖြစ်တာလည်းမကပဲနဲ့ဟုတ်တော့လူမျိုးတစ်မျိုးနဲ့တစ်မျိုးလည်းရံမဖြစ်ဘူးဗျာဒါမှလူမျိုးတစ်မျိုးနဲ့တစ်မျိုးတည်းမဟုတ်ပဲနဲ့ကိုယ့်ရဲ့နောက်ဆုံးဘေးကိုယ့်မိသားစုအချင်းချင်းတောင်ရံမဖြစ်ဘူးဗျာနော်ပါဗျာကဲအဲ့ဒါလိုများရာမဖြစ်ကြပဲနဲ့နေတယ်လို့ဆိုလို့ရှိရင်ကတော့ဘယ်တော့ညီချမ်းကြမလဲဗျာနော်ပါဗျာတိုးတက်ပါပေါ့နော်တကယ်လို့ရံဖြစ်ကြလို့မတိုးတက်တာဗျာနော်ဟုတ်ပါဗျာအဲ့ဒါလိုဖြစ်တဲ့အတွက်ဟောကျွတ်တို့တွေဟာဟောဒီဗုဒ္ဓပရိသတ်ကိုကျွတ်တော်နေတော့ပရိသတ်ရဲ့အဖွဲ့ဖြစ်နေတို့ပြီးပြီးပြင်းပြင်းဖြစ်အောင်တော့လုပ်ရမယ်လို့ဆိုတာမျိုးဒါကျွတ်တို့ရဲ့ဒီပေါ်ပြောချက်တော့ကိုလိုက်ပြီးသိနေကြတဲ့လူတွေကိုဗုဒ္ဓပရိသတ်ဝင်ဖြစ်နေခင်ဗျားတို့လုံးကြလို့ဆိုတဲ့ဟာမျိုးကိုပြုတော့နေတိုက်ပြောတာပေါ့နော်ဟုတ်ပါဘူးအခုခင်ဗျားတို့ရဲ့ဘောင်းလဲကုန်းကိုလည်းပဲပြုတော့လည်းပဲတို့ကနေပြီးတော့ကူညီကြပံ့ပိုးကြတာမဟုတ်လားဟုတ်ပါရဲ့ဗျာအဲ့လိုကူညီကြပံ့ပိုးကျုပ်တို့တော့ပါငွေကြေးတနာတို့ရှာဖွေလုပ်ကြထားတဲ့ဟာတွေနဲ့ကျုပ်တို့ကူညီကြပံ့ပိုးကြသေးတယ်လို့ဆိုရင်တော့အဲဒီသူတွေကိုပြစ်ထားခဲ့လို့ဖြစ်မွားဒီသူတွေကိုပြန်စုပြီးကြလားသူရဲသူတို့စုပြီးတခါတည်းအဲပြိတ္တကိုဖွဲ့ပါနော်ဒီပြိတ္တကနေပါသူတို့အတွက်တည်းမကပဲနဲ့သူတို့တော့ကကြံနေပဲလောကကြီးအတွက်ပါသူတို့ကလုံးလုံးတိုင်သူတွေဖြစ်သွားကြပါမဟုတ်လားဗျာဟုတ်ပါဗျာအဲ့လိုဖြစ်သွားပြီလို့ဆိုလို့ရှိရင်လူဟာကိုယ်အတွက်တည်းပဲကိုလုပ်နေတာဆိုရင်တော့လည်းမပြီးပါဘူးဗျာနော်ပါဗျာပစ္စတသိရအောင်လုပ်ဖို့တည်းမကပဲသိတရားရအောင်လုပ်ဖို့တည်းမကပဲသိတထောင်ရအောင်လုပ်ဖို့တည်းမကပဲဘီလီယံနာတွေဖြစ်အောင်လုပ်နိုင်ပဲပဲသူသိတာပါပဲသူတည်ချိန်ကြရင်လေတမန်ဗျာသူရဲ့ပစ္စတဘလောက်ပဲဘီလီယံနာဘီလီယံပေါင်းများစွာရာချီပြီးချမ်းသာနေလည်းပဲသူသိချိန်တိုင်းတော့သူသိတာပဲလို့ဆိုတော့သူဘာတတ်တယ်လဲသူကိုသူနော်ပါဗျာသူများအတွက်လည်းဘာမှမတတ်နိုင်ဘူးလို့ဆိုတဲ့အခါကျတော့အခုကျုပ်တို့ဒီခုနကဗုဒ္ဓပိဋကဖြစ်ကိုကိုယ်လုံနိုင်ရင်ကိုယ်တင်ပိဋကဖြစ်တာပေါ့ခွဲ့တဲ့ဩသူတို့တည်းတွေလည်းဟာတို့ကလူချင်းလူပြီးနေရပါဟာသူသူများအကူကြီးလည်းငါတို့ကယူရပါငါတို့ကလည်းသူများကိုကူညီရပါကူညီရပါမဟုတ်တာတွေတည်းပဲသွားပြီးကူညီနေလို့ဖြစ်ဘူးဟာဟုတ်တယ်လားနော်ပြီးရပါပေါ့ခွဲ့တဲ့လည်းငါတို့ကနေပြီးနေလို့ဖြစ်ဘူးဟာတဲ့လူလုံးလုံးမဖြစ်ဘူးမဟုတ်လားဒီအတိပါးတွေကိုဖယ်ရမှာမဟုတ်လားဗျာဟုတ်ပါရဲ့ဗျာအဲ့ဒီအတိပါးတွေဖယ်လိုက်လို့ရှင်ကိုကူညီရမဲ့သူကိုလည်းကူညီတယ်ဟုတ်တယ်လားနော်ဟာအဲ့ကိုကူညီပေးမဲ့လူဆိုရင်လည်းပေးတာကိုကလက်ခံတယ်ဟုတ်တယ်လားနော်ဟာအဲ့လိုမျိုးလို့ဖြစ်နိုင်တဲ့အနေအထားကြီးကိုရောက်ဖို့အတွက်ဆိုရင်အဲ့ဒီဗုဒ္ဓရဲ့အရိယသစ္စာတရားသိကြတဲ့သူတွေတိုးတက်တူစုပြီးတော့မကောင်းဘူးလားဗျာဟုတ်ပါစုပြီးစကားလားဘလောက်ဝေးဝေးဘလောက်ပဲကြီးကြီးငယ်ငယ်ကိုယ်နဲ့ငယ်ချင်းလဲငယ်ကိုယ်နဲ့ကြီးချင်းလဲကြီးကိုယ်နဲ့ရွယ်ဘလောက်ဖြစ်ချင်းလဲဖြစ်ဟုတ်လားကိုယ်နဲ့နီးချင်းလဲနီးတရားလဲသားဖြစ်ချင်းလဲဖြစ်တရားကြီးဖြစ်ချင်းလဲဖြစ်တနိုင်ငံကြီးဖြစ်ချင်းလဲဖြစ်ဟောဒီမိသားဝင်ချင်းချင်းဆိုရင်တော့တခါတွေ့ဝါသာပြီးနေကြပါတော့ဟုတ်ပါဗျာအဲ့လိုတွေသူ့ပါမိတ်ဆွေတွေကသိပ်များနေတယ်မိသားကသူမိကိုရတဲ့လူတွေကသိပ်များနေတယ်သူ့ကိုမိကိုကြတဲ့လူတွေလည်းသိပ်များနေတယ်လို့ဖြစ်ตัวပြောနေမှာမဟုတ်လားဗျာတော့ครับครับအဲ့တော့လူလောကကြီးတဲ့မှာအဲ့လိုပြောပြီးတော့လဲနေတိုင်းအောင်လောကကြီးကိုလဲကိုယ်နေပြုစုစားလျှောက်နေအောင်ဆိုရင်ဘုဒ္ဓပိဋကတ်ထဲကိုဝင်နေရမှာမဟုတ်လားဗျာครับครับအေးအဲ့ဒါကြောင့်မို့လို့ကျွန်တော်ရဲ့အဲခုဝါကောင်လာစားဘာပြည့်နေရပေါ့ဗျာဘာကောင်လာပြည့်နေရတော့တရားပွဲမှာဗန္ဒလေးပိဋကတ်ကိုကျွတ်ပါနေပြီးတော့ဘုဒ္ဓပိဋကတ်ထဲမှာဝင်ကြလို့ဆိုတာမျိုးကျုပ်ကနေတိုက်တွန်းတာပေါ့ဗျာအမှန်ပါဗျာအေးဘယ်လိုဝင်ရပါလဲလို့ဆိုရင်ကတော့ဆိုပြီးတော့အဲ့ဗုဒ္ဓပိဋကဖွဲ့စည်းပုံစီးပင်းဆိုပြီးတော့နော်
အကျိုးဆွဲထားရတယ်ပေါ့နော်မှန်ပါဗျာအဲဒါခင်အဲ့ဒီစာအုပ်ကခင်ဗျားတို့ဒီအထိမရောက်သေးဘူးဖြစ်နေတယ်နော်ရောက်ပြီဗျာအဲဒီမှာတော့အဲ့ဒီနေရာပဲအဲ့ဒီစာအုပ်ကိုဖြတ်ပြီးကြလားအဲ့ဒီစာအုပ်ကလည်းလည်းဇာတ်သားလေးကလေးငါမျက်နှာရှိတာဆိုတဲ့အခါကျတော့တဖက်လိုက်သိသွားတာပေါ့နော်အဲ့ဒီကတော့ကောက်ပြီးဝေညလို့ဆိုတော့တို့ကတော့ဘယ်လိုရပါလဲလို့ဆိုတဲ့ခါကြတော့ဒီပါဥခေါ်ကျော်လို့ဆိုတဲ့လူတယောက်ကတကယ်တို့ရဲ့မိတ်ဆွေပေါ့ဗျာမြင့်သူတို့ရဲ့မိတ်ဆွေနော်ဟာနောက်ဘယ်သူလဲဥကျော်မြတို့ရဲ့မိတ်ဆွေပေါ့နော်ဟာအဲ့တို့အဲ့ဒီဟာတွေလည်းတရားတမတယ်တရားမိတ်ဆွေလည်းဖြစ်နေတာပေါ့နော်ဟာအဲ့အဲ့ဒါကိုလို့တို့ကတယ်လီဖုန်းလိုပါလေလဲကြိုက်တာပြုတ်တတ်တာလို့ဆိုတဲ့ခါကြတော့ကြဲတယ်လီဖုန်းနဲ့ပါအဲ့လိုပဲဗုဒ္ဓပိဋကဝေနာကိုဘယ်လိုဖြစ်အောင်လုပ်လို့ဆိုတဲ့ဟာမျိုးလို့လို့တို့တင်ပေးပေးပေးกว่าလို့ပြောတဲ့ခါကြတို့တင်ပေးလိုက်တဲ့ခါကြသူတွေလည်းဝင်ကြတာပေါ့နော်ဟုတ်ပါဘူးအဲ့ဒီနေ့ကတော့ဘာနေ့ကဘလောက်လောက်ဝင်တယ်လဲလို့ဆိုတော့၃၄၀လောက်ဝင်လိုက်တဲ့ချင်တယ်နော်ဟုတ်ကဲ့ဗျာအဲရန်ကုန်ကရန်ကုန်တော့အဲ့လိုမခံရသေးပါဘူးရတော့ဘယ်မှာမခံရသေးဘူးအခုတော့ခင်ဗျားတို့ရဲ့ပေါင်းလဲကုန်းကတော့အာဦးမင်းမြင့်ကဒီနားရှိတာဟုတ်ရတော့အဲအဲ့ဒီနေရာလဲဦးမင်းမြင့်နဲ့ဗေမယားကလည်းပဲဒီလိုလာပြီးတာလားနာကြတာလို့ဆိုတဲ့ခါကျတော့သူတို့လည်းဝေညားပါပေါ့နော်ဟုတ်ပါဘူးအေးအဲ့လိုဆိုတော့သူ့ကိုမေးတယ်ဦးမင်းမြင့်ကဘယ်လိုမေးလဲဆိုတော့ဒီလိုမင်းကြီးလို့ခင်ဗျားတို့ရွာလူတွေအတော်ပြားရတော့ဒုက္ခမတိဘူးလို့မတိပဲပဲလို့လည်းပဲလူသိတဲ့သိရပါမော်ဘယ်နဲ့အလုံးသိတဲ့သိရပါဆိုရင်ကတော့ယုတ်တို့ရဲ့အရိယဘာသာလူတဲ့ကိုလူတွေအဲယုတ်တို့ကအဲ့ဒီသူတွေတော့ဖြစ်ဒီဘုရားပိဋကထဲကိုဝင်ကြပါလို့ဆိုတဲ့ဟာမျိုးကိုတိုက်တော်စကားပြောဖို့တော့လူတွေရတော့နော်ကိုယ်တော့လူတော့တော့လူခံပြီးကြလားဟုတ်တော့သူတို့ဒီအလုံးလုံးဖို့အတွက်ဗုဒ္ဓပိဋကထဲဝင်ဖို့အတွက်တိုက်တွန်းတာကြတော့မတိုက်တွန်းဘူးဆိုရင်ညွတ်တော့တယ်လူတာပဲမဟုတ်လားဟုတ်ပါဘူးညာခီကြီးကမကောင်းတာဆိုတော့သွားလို့လည်းမကောင်းလာလို့လည်းမကောင်းဟုတ်တယ်မလားနော်ဟုတ်ကဲ့ညာအဲအဲ့လိုဖြစ်တဲ့အတွက်ကတော့ဒါကြီးကလည်းဝင်လေးစရာပေါ့မိုးကြီးတို့ပါလို့ဆိုလဲသူတို့မလုံနိုင်ဘူးကနော်အမှန်ပါအေးအဲ့ဒါကိုဦးမင်းမြတ်လည်းဒီမှာရှိတဲ့ခါကြတော့အာဘယ်တယောက်ရှိပါလဲ ਨੇ သူကလည်းပြောတာပေါ့နော်ဟုတ်ပါဗျာအဲ့လိုပဲဒီအရိယဘာသာထဲမှာတယောက်ကို9000တော့လူပေးကြဗျာလို့အဲ့ဒီတော့ကယောက်ကနေပြီးတော့ရကောကမပေါ့ကိုအလူခံထိုင်းတာဟိုရနော်ဟုတ်ပါဗျာလူခံထိုင်းတော့လူတွေလည်းပဲအမလေး9000ကတော့ရှေ့မပေးတဲ့လူလို့ကိုမရှိပဲနဲ့တချို့က9000လီတောင်ပေးတယ်လို့လို့သိရတယ်ဗျာနော်ဟုတ်ပါဗျာတသိန်းပေါ့ဗျာတော့တသိန်းခွဲများပေးတဲ့လူရှိပေးသလားတော့မသိဘူးဗျာနော်ကျုပ်ကလည်းပဲအဲ့လိုသူတို့လူတယ်ဆိုတာလူတာတွေကဘယ်သူတွေလို့ဆိုတော့မသိဘူးဗျာအဲ့ဒီမပေါ့စီပါစည်ရင်ရှိနေလို့တော့သိရတာပေါ့နော်ဟုတ်ပါဗျာအဲ့စည်ရင်ရှိနေတဲ့လူတွေစီကတော့ဖြစ်ပပပါကိုခေါ်ပြီးပြောပါဖြစ်ပါလို့ဆိုပြီးကြလားအဲ့လိုပဲဒါဥက္ကဘောညွန့်တော့ဆိုလဲလူရတာဟောဗျာနော်မှန်အဲလို့ဆိုတဲ့ခါကြတော့ဟာတို့အဲ့ဒီကဘယ်တယောက်ရှိလို့ဆိုလေးကရှိအောင်လို့ရှိတယ်နဲ့လူပြောတယ်ဗျာနော်မှန်အဲ့ဒါနဲ့အဲ့ဒီဟိုခါလဲအဲဒါဥက္ကဘောညွန့်လဲကျုပ်တို့စီမှာအကြာကြီးနေသွားတဲ့လူဖြစ်တဲ့အတွက်ကျုပ်တို့နဲ့စကားတော့ပြောလို့ရတာဆိုတဲ့ခါကြတော့အဲ့ဒါလေးလှုပ်လိုက်ဗျာလို့ဆိုတာမျိုးဒါပြောလိုက်တာပေါ့နော်အခုတော့ဒါခင်ဗျားတို့ရောလူတွေကိုကျုပ်ကဒီစကားကိုကိုကိုယ်တိုင်ပြောခွင့်ကျုံတယ်ပြောခွင့်ရပြီးသားတယ်လို့ဆိုတာမျိုးလို့အဲကျုပ်ကတော့အမှတ်ရပြီးခါလာဝါစာတယ်ရနော်ကျုပ်ကလည်းဝါစာပါလေကြာအေးခင်ဗျားတို့ကလည်းအဲ့ဒီကျုပ်တို့ပြောစကားကိုနားထောင်ပြီးခါလာဒီကအဲ့ဒီကိုမြင့်သူတို့အဟူကျော်မြတို့ရဲ့ဗိသေဖြစ်တဲ့ဒါဥခေါ်ကျော်ဆိုတဲ့သူတယ်လည်းပဲအဲဆရာလေးတို့နေရောပေါ့နော်အဲဘယ်လိုဝင်ကြပါလဲလို့ဆိုတဲ့ဟာမျိုးနဲ့ဒါစေတောက်ပြီးတကလားဝင်အောင်ကြိုးစားပေးပါလို့ဒီလိုမျိုးလို့ပြောရမှာပေါ့နော်ဟုတ်ပါဗျာကြိုးစားကြပါလို့အဲ့ဒါလေးကိုပြောရင်းနဲ့ပဲဒါဖုန်းနဲ့ပြောနေတာဆိုတဲ့ခါကျတော့လည်းပဲပို့ပြီးတော့ခင်ဗျားတို့နားထောင်ရတာလည်းဖုန်းနဲ့ဆိုတော့အားကုန်ပါလေဗျာနော်
အဲ့တော့ဒီလောက်နဲ့ပဲကျုပ်ပြောစကားပြီးလိုက်မယ်နော်မှန်ပါဗျာဟုတ်ပြီလို့ဆိုရင်ကျုပ်ပြောတဲ့စကားကိုခင်ဗျားတို့လည်းဝါသနိုင်ကြတယ်ဆိုရင်ဝါသနဲ့အထိပ်မှဖြစ်နေတော့တယ်လို့သာလို့ခေါ်ပြီးတော့ပဲကျုပ်တို့ဒီပြောဆိုစကားကိုဒီကုတ်ထုတ်လိုက်ပြီဗျာနော်သာဓုသာဓုသာဓုဗျာ